ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒေါ်ကဒေါ်လာရေးနဲ့ယခုຫນွေဦးဒေါ်လာရေးဘာဒီဘလိုကွာနေလဲစသည်တုံးသက်ပြောပြပါပြီတဲ့ Starstone Credit မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ video file ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်တုံးသက်ပေးကြပါအောင်ရှင်။လူမလုဖြစ်တဲ့ကြာပဲလူမလုဖြစ်တဲ့ကြာပဲခင်ဗျားတို့အားလုံး fucking star stone yo yo star stone ဝုံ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 ကြာရှိရဝုံဝုံကြာရှိတာတွေကိုအဲ့လိုထားထားပြီးတော့မဝုံမဲနေရေရှည်ကြာလာရင်အဲ့ဒါတွေကသဗ္ဗတနာကြီးတက်တယ်ဝုံကြာရှိတာကိုစောစီးစီးဝုံကြာဝုံရမယ့်အချိန်မှာဝုံကြာရှိတာကိုအာချစ်တုံးမုံစကားပြောချစ်တုံးမုံစကားပြောချစ်တုံးမုံစကားပြောကျွန်တော်ဘုမာစကားရှိတယ်ဘုမာစကားမှာချစ်တုံးမုံစကားပြောရတယ်လေဒါကျွန်တော်လည်းအသက်40နာနီးမှာအခု40နာပြည့်ကန်ပြီးတော့မှနားလဲလာ Star Stone ဖြစ်မှာပို့ပြီးတေချာသွားတာရင်းတော့တိတ်လက်မခံရင်းတော့လက်မခံအာဒီထဲမှာဂျိုသားမှမျက်မှန်တက်ပြီးကြည့်ပို့ပြီးကြည့်လင်းမြင်အောင်ဂျိုသားကြီးတွေအဲဒေါ်တင်ဝင်းကြီးတို့မမိုးမိုးတို့အမဂျိုသားတွေဂျိုသားတွေဂျိုသားတွေအာ San Francisco ကိုအော်မြို့ကြီးတစ်မြို့လုံးလာကြည့်နေတာဟုတ်San Francisco ကလူတွေလည်းပါတယ်နဲ့စောဖြိုးဝင်းတို့โอเคအများကြီးအများကြီးအများကြီးအားကြီးအားကြီး Star Stone တွေအများကြီးပဲမြန်မာနိုင်ငံအနှံ့မှာအာမြန်မာနိုင်ငံအမြောက်ဖျားပိုင်းကနေဟိုးအငူလေးအထိ Star Stone တွေကျွန်တော်ဘိတ်ကျွန်းစုတွေအထိပါတာပေါ့ Star Stone တွေအများကြီးပဲ Star Stone တွေအများကြီးပဲโอเค Star Stone တွေကိုတွေ့ရဝမ်းသာတယ်ဟာလာဒီနေ့လည်းလှုပ်ဖြစ်သွားတယ်နော်ဒီလှုပ်ဖြစ်သွားတယ်မလှုပ်တာတော့ကြုံးเสียရှိရကြုံးပါ Star Stone တအားကြုံးအများမုံအာတမဲ့ Star Stone ခပြုံးပြုံးဟလာโอเคဒီဘီရယ်ဒီကတော့ကျွန်တော်ကကျွန်တော်အစမှာပြောလိုက်သလိုပဲအဆက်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 ဟောင်းနေမဟုတ်ဘူးအဆက်အစ်စ်တည်းအဆက်ဟောင်းနေမဟုတ်ဘူးအဆက်ဟောင်းနေကဘီကေဘီဘာမှလုပ်မရဘူးဟလာအဆက်အစ်စ်တည်းအဆက်အစ်စ်တည်းအဆက်အစ်စ်တည်း yeah ဟောင်းနေမပြောဘူးအစ်စ်တည်းပဲသွားကြတာပေါ့โอเคအဲ့တော့ဒါအဆက်အစ်စ်အတံမကြောက်နာစာအတံမကြောက်ဆိုကျွန်တော်ကုညီရတော်တော်ခတ်သွားပြီဗျာကဘာမှာနာစာကိုယ်တိုင်ကအတံမကြောက်ဆိုရင်တော့တချိုသားတွေချိုသားတွေရဲ့အတံဖြစ်ရမယ်ချိုသားတွေရဲ့အတံတော့မှနာစာရထားပြီ record တွေဟဲ့ record တွေရထားပြီချိုသားတွေရဲ့အတံတွေတော့မှနာစာရထားပြီဒီနာစာစားဆုံးရှုအတံမကြောက်ဆိုတော့အဲဒီကိပြဿနာရှင်းလို့မရဘူးဒေါ်တူလူမှာအရန်ကျန်းတဲ့သံမွေဝဲကြီးရဲသံမွေကိုကျွန်တော်လည်းဖြစ်နေတာအဲရဲလိုက်ပါအောင်ရဲလိုက်ပါအောင်ရဲလိုက်ပါအောင်ကျွန်တော်လည်းဖြစ်နေတာစောင်းအဖြစ်နေတာတလားနဲ့တလားမယိုးအောင်သံမွေတွေကတပွားလုံးဖြေလာတဲ့သံမွေဝဲတွေတော့တလောက်မများဘူးလားလို့တပွားလုံးငငယ်တဲ့ကဟိုဘာလဲဘာခေါ်လဲကျွန်တော်တို့မူဂျိုစားကလေးလေးပြပြကြည့်ရတဲ့ကစပြီးဖြေလာတဲ့သံမွေဝဲတွေအခုတက်လေးရောက်တဲ့အချိန်ကြီးအခုနောက်ပိုင်းဆမ်မွေးတွေကစိတ်လာတယ်လာတိုင်းပဲစစ်လိုက်လဲအကျန်းကြီးတွေပဲအကျန်းကြီးတွေပဲဒါပေမဲ့ level up ပြင်လဲ level up ပြင်လဲမိုက်တယ် level up ပြင်လဲအဲပတ်သက်မရှိပဲနဲ့အခုခင်ဗျားတို့အဲ iPhone 16 Pro နဲ့အဲ live နဲ့နိုင်နေအားပတ်သက်မရှိဘူးပတ်သက်မရှိဘူးပတ်သက်မရှိဘူးပတ်သက်ရှိစရာမလိုဘူးဘာလို့လိုအပ်တဲ့ပစ္စည်းတွေကိုသူကဆိုအဆင်ပြေတယ်လို့ရောက်လာတယ်စင်ပြေတယ်လို့ရောက်လာတယ်ကိုပတ်သက်ရှိစရာမလိုတန်းစီစရာလည်းမလိုပတ်သက်ရှိစရာလည်းမလိုတော့မဟုတ်တန်းစီစရာလည်းမလိုကောင်မကြီးကြောညာလို့လို့ပါလို့မလိုတန်းစီစရာလည်းမလိုကောင်မကြီးဆိုတာမျိုးဖြစ်နေတယ်ဟလာသူများရဲ့တန်းစီနေရတဲ့ချိန်မှာတန်းစီစရာလည်းမလိုဘူးဟာ iPhone 16 Pro ကိုပတ်သက်လည်းမရှိဘူးဆိုတော့ဘလို့ဝဲလာလဲ Star Stone ခိုးလာလား Star Stone ဆိုင်တော့မြန်ကိုပြောက်ပြီးဝင်သွားပြီးတော့မလာလားတွေးနေမှာပေါ့နော်တွေးနေမှာပေါ့လားပတ်သက်လည်းမရှိဘူးတားလည်းစီတယ်မလို့ဆိုတော့ Star Stone ခိုးလာတာပဲဖြစ်မယ်လို့တွေးရမှာပဲလေ Okay whatever ဟာဟာကိုတိန်သေးဦးရဲ့ကိုတိန်သေးဦးရဲ့ခင်ဗျားလေအမ်ကွိုင်မဲ
没人没工呀，啊，咋一弄？皮没皮？看人家没了皮，皮大不呢？所以他卡钱的啥呢？了，卡钱的啥呢？看人家没人没工啊，谁要做阿杜巴阿婆不露面嘞？嘿，阿杜巴哦，阿杜巴露面阿婆。不露面啊！阿杜巴，那俺一路家母好不嘞？阿杜巴，阿杜巴嘞，咋不拿看呐？阿杜巴，阿杜巴露个面嘞，哈？那我讲的还面还细了不？来不爷的露的细的，没不爷没不爷的露的细的，哈啦？面没几的露的细的，面几的露的细的，这还撇真的呗？少生意多嘛，好不好？露大买的少嘛，个把乌纱个那个露大的也，少见的，露大的也。路大的，这 civilized 啦，比较高啦，这小嘛。南安的干嘛些的路大的，少见带路的下，比目前增加了呗。他们不说了咯，肯定朋友都在问老家嘞，比伢伊 education 也 flow growth 是怎样咯？比伢伊不伢伊么单，阿不么单能爬嘞？比伢伊生生的阿么单，么高呢？单米嘛，不么的个么的。扫帚的奥丹萨不加力，对，扫烟面的，扫玻璃扫烟面的，单密码，加了二二年，扫三一撇的，没上，没上，哎呦，谁家都阿杜巴不露面嘞，对，阿杜巴阿杜巴露面嘞，来么不也来露一些，都来不也来露一些的，都面露也露，来不加皮了，都扫面给的露，来么不，好啦，都你就。曼德勒当文艺作家，曼德勒，都文艺作品的钱嘛，就那曼德勒嘛，都那 interview 也不多 ，story 也比那比，都那 interview 也不多，这这里呗，都也比那个阿彪比的，都露面的，都人家开的那些也比好的，whatever， 就那罗后头嘛，那边风色大，我那光光色大不，把 story 来着咯，德库啊 ，smart city。曼德勒 smart city 都来他妈骗我了 ，smart city 数那建设的呀，真的，哎，啊，不要不要呢，越钱被的 smart city 数那建设的呀，哎，曼德勒 smart city why smart city 哦，巴比伦曼德勒啊 ，smart city 皮皮罗，香港啊，巴比伦，阿玛 city 皮达嘞哦，哎 ，differences between Yangon and Mandalay, yeah, story. But smart city, kau dengan jadi tu interview aku tak cuci aku deh. Mana lima? Jadi aku ni terbaik cuci lah ni pilih. Nada kau, di mana yang tu? Jom ni macam yang ni deh. Zero budget. Tiada yang ni. Tiada hidup aku, kari ni dekai.呀，看伢路面嘛，比如说做什么买什么，买啥高一点了？做南安家大户多啊，小嘛是咯。哎，这边呢，谁不包呢？过去呀，tourist guide 哦，呀，就伢子路两边木子，五边的啥木子，自然的阳光呢不？这老百姓们，他们，爱情嘛，就弄那边路的他们，谁呀？他们也办，谁呀？他们也办，都阿罗都标了哈罗，面嘛有呀，阿木那天天上学嘛，路里这个哪老么干了？么地呀？么多啊？么干呀？是嘞？阿木那必须的，天天也嘛还是的 ，building 也是的，阿里哈里个，古路没有，只有南，只有南安家多可以多的，南安家大，只有可以多的，只有可以多的，只有不真的，老外人呢问了嘞，给啥哈？都阿罗有呀？阿木那的个，天天上学嘛。我那条 PSC 的那个钞票嘞，收银嘞，都收银嘞，都没得收银嘞，你正好来收银嘞。反正只有可以多少了，个爸妈都那边急嘞。哎喽，你这地方嘛，他们那里老大喽，一斤嘛是嘞，哎喽，你把我们厂老细嘞，交多么嘛，可能先办嘞，丢六三一个啥喽，哎喽，明白，六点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 ，哎喽，千百万那种啊嘞，就那千百万你这干啦，可能呢，呀，可能呢就交不，哎干啦嘛种啊嘞，只有可以多少来回来嘞，千嘛。前面嘛是的，可以多爱戴的，就那多类似的那样的，路里半片哪有类似的那样买的嘛？这路里欧洲来啦，比如阿拉没有 ，no discrimination 路大了，冇好过喏。他们打呗，这路皮大，不要变了，皮大不要变了。
So, kau jasa sana mahabu, tapi macam pilih pilih deh. Oh, sulai terus, macam mangan ni, ah, macam oji jeli luja, macam mangan ni luja, ah, ciri tau macam siapa ni, macam rau di sini, jadi dah mula boleh. Cepat, lu disusai ni tu, dah lari bersih deh. So, air dom ni macam mui ni dia, air kiri dua bang mui mui asuh ajau, biasa mahu tu, so ini sulai jangan terbiar deh. Eh, jenah, kau mian aku kau mana jenah, paman ni udah, jenah biar ni, biar ni, dah jauh biar ni. Ayo, di aduh bahan sesat tu alu. Ayo, ayo kisah ni pada video jenah story close up sesi interest deh. Ayo itu aja jenah interview aku juga abu deh. Yeah, yeah. So, ni jenah lama awam ni. Ayo tu ni jenah interview yang memang lokeh. Ayo, di smart city mah tawang yang ni pilih dulu ni, interview lokeh ada. Tawang yang ni pilih engineer ni bo, penyiasat ni bo. Ayi mansi pun, nama barai luar ibu. Di Sojifong kita, cakap dah ye dalam mami lor. Jono ni mami mami juga. So ayi cakap dah ni lor, ayi wah luar ni lor jono. Tua lor ni binya main saya. Semua si DGP orang luar ni binya main saya. Tawang yutai lu, mandali si pun mah. Tawang yutai lu bo. Edo dah Doctor Zomie Mao, no ye Doctor Zomie Mao tu letak mah bo. Aro mana list smart city pilih ni? Aro pilih ni ada macam ni siapa? Bagaima? Bagaima? Soalnya, tu lah sama. Soya muka muka itu dia hari, kisah ini mu terdewung ti dia luar ni ni aro, tu biar ni dia siapa ni siapa? No, tu lah sama. Gang itu mah hobo, belum kau mula. Soya zaman lama ni ni dah mah, cuman para orang ada banyak mula. Lepas yang gue masih dah, lepas yang gue masih dah cuci mah, gonglong mah, belum naik naik mai bo, kui, uye lu, hodeh, jenama uye lu masih mami, hodeh, so jenama tu naya interview alam itu, semasa di kisah o, di soji fang kisah iba, jenama mibi deh, mibi deh. Okay, aduh bani, jono terus uye jauh dalem, jono bah aduh bani lekare, hobe uye juga jauh dalem, jono disu abby mampu do, kau dia niayi, kau niayi, jono masa abby ni, elo mabir aku jauh dalem, jalan. Okay, elo aduh bah, jono aduh bah lumine, macam ni lebih melau boleh, macam ni lebih lama boh, elo lu dia udah sahut wajah ni mah. Pemuda yang pure sekarang, dah, wo, dah lo, sahaja lu ramai dia kita, di sekarang kanan nak pure. Tu, dah sini tengah tuar eh, tu ni tengah tuar kerja ye. Bukan mohon mah, jalan ada awak ni boleh. Dah ada sekarang tu dia mahu, sekarang tu dia mahu. Jono kau ni masuk ni dah hau, jono pasal kau ni biar biar. Tu ni tengah tuar kerja mah, jalan ada tempat berita awak ni boh. Perlu cipu tengah tuar lembu, tengah tuar lembu. Perlu tengah tuar awak lembu. Ada lu dia ada tempat buat sompian mah. Esok hau boleh jono, dua minit ni. Aduh bah, kita train pelajar ada cima. Okay, ngam sah mulai bu, ngah. Indah ini meja lagi, alam itu tu pi ini orang nak kata, ah kena digeri-geri biar biar. Ada, mereka yang ada, bukan biar jono tu ni kat dua yang, biar jono mereka ni siapa ni, tu jono semua mereka ni mian siapa, mian siapa. So, ada ni biar jono pi jauh buma bo, no, aku lo macam jauh bo, okay. Ada, aduh balu pemir. Aduh bau, nengai ye jo, nengai ye bo, uma udah ye kenal kita ni bo, udah ye kenal kita ni, udah aduh bah kita ni, jangan ni lepas jauh no, oh dah, oh di sini anak siu, tolong muda, kita mah, tengok tu jangan dah, tengok surah ka, sape dah ni, huluah, tengok tu jangan dah suhin, media bah kalah. Tambah dua jenjar ni, tengok tu jangan asal ni, banyak apa? Alami bo, ni apa bijinya? Pas kali bo, mungkin tengok ni apa bijinya? Tengok tu jangan ni, tu baru level tu kuyau tu abi, personality yo, dua ekor bayang saya yo, kuyi dua yo, tengok tu jangan tu yau ye, standard living standard, agung pih tu abi bo, luthin jila bo. Jutin jila, huluan dek tu jangan ni. Elo sape jare? Elo dek tu jangan ni. Elo dol sape dol dolan ni sega pola o. Pola lo sahaja ni lah. Sahaja ni, hala. Di saya anasin, ni wen anasin ni wen o. Sanya mudo sahaja ni jala bay mian. Mian sahaja ni jala. Hala mana? Dah dolan ni logo luar luar ya. Dolan luar ya. Kesesama sahaja video dolan ni lah bay. Nuh itu lah yang jauh mana dolan nama hobo,
No, rali le mesin ni lain tipu lu le. Ado, udah ye kelu, pih dia jang mesin. Mesin itu lah, bapak lu so, kanoga jang dia hari jang. Biro, oh level lemah tu le, level lemah tu, level lemah tu. Level tu rali hulu, asyik nak kau yang mahu no. Dah lebih awal ni. Asyik nak kau yang lemah mahu no. Uma tu baru nangai itu mah, tangkana kena jangan nangai itu mah dia orang ni, bahannya apa ya? Semua ada tu yang lumayan nyaji malam nyamuk. Tapi elu wujud jauh ni ya mah, jual lupa dia dua. Time when time itu wujud jauh ni ya mah, jual buru lupa dia dua. Lumayan apa punya mah beli. Dua soya dia lalu dua lah, soya dia lalu dua lah. So tu lecak ngan ni mah, macam ni lalu lecik mah, macam ni lalu lecik mah. Tema, kalau Lisa lalu dia lor, Lisa ni Lisa jam apa? Hebat mana? Di sini bukti jom Lisa dia jauh dia di sini lalu dia le, Lisa jauh apa? Tapi nama macam apa orang? Dah macam ni kejar, lu dah ni kejar ni, sahaja ini mau. Okay, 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 okay. Aduh bah, tejana, sudah asyik ni, bibi. Okay, jangan orang di ni kau ni ha, classroom lu. Okay, doa tu saya doa sih, Jesus ni, Jesus ni. Jadi tu je. Jangan lihat aku cari lama dia. Jangan jadi tu dia dah. Papa jadi tu dia dah. Siapa dia ni jadi tu dia dah. Kanza, Nala, Biro, Pasaga ni jadi tu ni, jadi tu ni lupa lagi dah. Kuat eh. Jadi tu mana kuat? Lungen ni pion ni jatuh kasih silo. Mencari tu lihat awam aku susah ni. Hala, hala. Cepat tu dinner sura zakama aku ni ya. Zakah zakah, just zakah zakah. Siapa dia ni lari? Kan dah aje ni. Hari jero. Atama boleh. Mereka umah boleh. Atama boleh. Ada tahun lu kalah usah. Ada ni pion aku, no. Hello, mana orang ni? Wah, ni kau ni le ah. Grow no grow, time yang tengah ni grow mahu. Okay, tiga Jesus di mana? Eh, jono, di ni kau ni, Jesus ni ni, Jesus ni baru ni kahin ada. Jono Jesus ni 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 lo. Jono tiga kudu kanza nale, biru, apa itu biru? Yang ada. Kaya sahri, macam ni aku jono share. Jono saudi papi lo jono share u, ada jani papi share u. Lurik apa orang ni jono yang bilo share u. Jono tengah kan dah ni ada kaya sahri mulu, macam ni aku, ada kau ni hau, macam ni aku jono siapa tighter luri, siapa bodoh tighter ni luri, dissolve pide luri, siapa bodoh tighter ni luri jono share ni jem pide, jodoh ni share ni jem pide, jodoh ni miabia buam miabilo, jodoh ni miadra miala bu. Jiwai le, asal asal orang balong ni, alang ni. Ha, yang itu loga bila bi, selain itu lor, yang itu logo si asyik hari, tengah jom bilo, bosu pada logo tu abi, mesti buat yang tu abi biar ji, lela, bai lola lelo. Lalu yang itu dahone bila bi, asal asal orang lor tiga hari, mian biar le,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  terus biar le, temum biar le, pengsan biar tu le biar le, ha lah. Elo, di ni elo share di mana la, jono Jesus ni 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 lo, jono kami aru biar biar Jesus ni ni lo, share mah. Bajang saya malay, kau lu. Tapi macam, bajang saya malay, kau lu, mai lu, lan lu, lan. Aduh, kalau aku cakap macam tu, dah ibu la le, aduh, bah, ye macam jiwu la. Tolan ye, ye macam jiwu la. Nak kena ni dia, ye macam jiwu la. Saya nak sih cai ye macam jiwu la. Ye ji dah amya ibe, ye ji dah amya ibe, kamyah you fucking name it, tanya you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 , ye ji dah amya ibe. Aku lama sesat ni deh, aku lama sesat ni deh, kau salo kau lupa jahara, aku lama sesat ni deh, kau salo kau lupa tu lah, kau pilih mana, kau mah si dah le, si dia ada, lusi ada si dah, lupa jahara pilih. Lepas jalan pilih, agong long saya awong pilih mian, agong long ini ni pilih mian, agong long temu dah pilih mian,
အကုန်လုံးအမ်စတားတွေဖြစ်လို့မရအကုန်လုံးတရင်တော့ဖြစ်လို့မရအဲ့တော့ကိုယ်ဆောက်လုပ်ကိုလုပ်လို့ကျွန်တော်ပြောလာတာနှစ်နှစ်လောက်ရှိပြီကိုယ်ဆောက်လုပ်ကိုလုပ်ဖို့ကြံကြံတန်းတန်းရရန်စန်းစန်းပြပြနှစ်နှစ်တမုံနေပုစုပစက်အာရပါရမဟာတရားတွေဖြုတ်ပြီးတော့ပြောလာတာနှစ်နှစ်တိတိရှိပြီကိုယ်ဆောက်လုပ်ကိုလုပ်ဖို့ဒါအဲ့ကိုယ်ဆောက်လုပ်ကိုလုပ်ဆိုတဲ့နေရာမှာအဲ့ကိုယ်ဆောက်လုပ်ကိုလုပ်ဆိုတဲ့ဇကားကိုနားမလည်နိုင်တဲ့လူတန်းစားကဘယ်လိုလူမျိုးတွေဖြစ်ကြောင်းကိုလည်းတရုတ်ခွဲပြခဲ့ပြီးပြီတရုတ်ကြီးကိစ္စနဲ့ပတ်သက်ပြီးတော့ပြောလာတာခင်ဗျာအင်စားမလုပ်ဘူးNASA NASA ဒီ NASA တော်တော်တော်အချိန်မကောင်းခင်ဗျားတို့ကျွန်တော် International Space Station ငါနေပြန်ခေါ်လိုက်တော့မယ်ဒီ NASA တော်တော်အချိန်မကောင်းဒီ NASA ပဲတော်တော်အချိန်မကောင်းခင်ဗျားအင်စာမလုပ်ဖက်လာမင်းနေတာတရုတ်ကိစ္စပြောထားတာနှစ်ပေါက်နေပြီနှစ်နှစ်လောက်ရှိပြီနှစ်နှစ်လောက်ရှိပြီတရုတ်ကိစ္စကိုကြိုးပြောခဲ့တာကြိုးပြောခဲ့တာဟာပြောရင်ပေါက်ဖို့ပေါက်ဖို့ပြောမယ်ပြောရင်ခင်ဗျားတို့နိုင်ငံကပြောတယ်ရက်ွက်ထဲကလူတွေပြောတယ်ခြေကနန်းနေထွက်မှာနှလုံးကနန်းနေထွက်မှာအဲ့ဒါငါညာအိမ်မမတ်တာဘလူဘလူဖြစ်လို့မထိုးလိုက်ရတာ။ဘာညာအပေါက်ဖော်ပေါက်ဖော်ပေါက်တော့မှဖော်တယ်ပေါက်ဖော်ဖြစ်မှာဆိုလို့မပြောတာ။ဟုတ်လား။ကျွန်တော်ပြောထားတာကြီးအားလာပြီနည်းနည်းချင်းနေပြီ။ခင်ဗျားတို့ယူတတ်မယ်ဆိုရင်အဲ့ဒီမှာ information တွေအများကြီးပါတယ်။အဲ့ဒါတွေအခုတကယ်ဖြစ်နေတယ်။ဖြစ်နေတယ်။တခါတလေဖြစ်တာမဟုတ်ဘူး။ခဏခဏဂရီဂရီမဟာရယာဖြစ်နေတယ်။ကိစ္စတိုင်းမှာကိစ္စရှိတယ်။ Starstone ကိစ္စ Starstone လုံးနေတယ်။ Okay.ခင်ဗျားအဲ့ကိစ္စတိုင်းမှာကိစ္စရှိတယ်လောက်နားလည်ရပြီ။ဟုတ်ကဲ့ဆက်သွားမယ်။ဆက်မသွားရင်ခင်ဗျားတို့ဒီတခြင်းလေးခဏကျွန်တော်ကော်ဖီပူပူလေးသွားထည့်လိုက်အောင်ဗျာနော်။ကော်ဖီရအေးသွားရင်ကျွန်တော်တစ်သက်မှတောက်လို့အဆင်မပြေဘူး။โอเคลุเนีย80ရှိတယ်ကျွန်တော်ဆက်သွားအောင်ဆက်သွားအောင်အနောက်မှာရောက်လာတဲ့လူတွေလည်း welcome ပါဗျာကျေးဇူးတင်တယ်ကျေးဇူးတင်တယ်ဒီနေ့ကျေးဇူးနဲ့နေဆိုတော့သွားပြီအခုသွားပြီအချိန်နဲ့ကြာကျွန်တော်မိုးလင်းလာနဲ့မျက်စိနှလုံးပွင့်လာနဲ့ကျွန်တော်အရင်ဆုံးကျေးဇူးတင်တယ်ဘာလို့ကျေးဇူးတင်တာလဲဆိုတော့ကျွန်တော်စစ်ကြောရေးမှာနိုးမလာတဲ့ဟာကျွန်တော်နိုးလာစစ်ကြောရေးမဟုတ်ကျွန်တော်နိုးလာတာထောင်တထောင်ရဲ့ cell အချုပ်ခံတခံမဟုတ်တိုက်မဟုတ်ထောင်ထဲကတိုက်မဟုတ်တောင်းဝင်ကျွန်တော်အသက်ရှင်နေသေးတယ်အသက်ရှင်နေသေးတယ်အသက်ရှင်နေသေးတာကိုကျွန်တော်ကျေးဇူးတင်တယ်ဘာလို့အဲ့အသက်ဟာကျွန်တော်မပိုင်လို့အဲ့အသက်ကျွန်တော်ကျွမ်းလို့ရှင်နေတာမဟုတ်ဘူးအဲ့ဒါကျွန်တော်တော်လို့ရှင်းနေရမှာမဟုတ်အဲ့ဒါကျွန်တော်ဆောင်းရင်ကျွတ်လို့ရှင်းနေရမှာမဟုတ်အဲ့ဒါကျွန်တော်မပိုင်ဒါကိုကျွန်တော်တကယ်ခံစားနားလည်ထားတယ်ဘဝနဲ့ဘဝပေးတဲ့အဲနားလည်မှုခံစားနားလည်မှုဆိုအဲ့တော့ကျွန်တော်ကျေးဇူးတင်အော်ငါတက်ရှင်နေသေးပါလားကျေးဇူးတင်နေအော်ငါထောင်ထဲမှာမဟုတ်ဘူးကျေးဇူးတင်နေအော်ငါစကြောရေးမှာမဟုတ်ဘူးကျေးဇူးတင်နေဟာလားတခါတလေဆိုဘယ်လောက်ထီတောင်ကျေးဇူးတင်ပြလဲကော်ဖီလေးငှက်နေနေအကော်ဖီနှက်နေနေ breakfast စားဖို့အတွက် breakfast ပြင်နေနေတောထဲမှာငါတို့နေခဲ့ရတော့ငါတို့ရဲ့ breakfast တွေကဘယ်လိုလဲတောထဲမှာကျွန်တော်6လကျွန်တော်တို့ဒီ VIP သတင်းတောက်တခြားတပတ်မှလူတွေရောကျွန်တော်ထင်းကလူတွေရောကျွန်တော်အမျိုးသမီးလည်းပါတယ်ကျွန်တော်တို့တောထဲမှာတော့ breakfast တွေကဘယ်လိုလဲတခါတလေညဘက်ခနဲ့ပြန်မြင်လိုက်ရအခုစားနေရတဲ့ breakfast မနက်စာကျွန်တော်တောက်နေရတဲ့ coffee တောမှာတော့ဒီ coffee တောက်လို့မရဘူးလीတောထဲမှာတော့ထိုင်းဘက်ကလာတဲ့ instant ဟိုကလေ3 in 1တော့မဟုတ်ဘူးဗျာဒီတကြားတွေဟိုနေဖြောတောက်ရတာဒီလိုအမုံအစိကိုကြိတ်ထားတဲ့အမုံဟိုနှက်တောက်ရတာမဟုတ်ဘူးဗျာသူတို့ပြန်ပြီးတော့ထုတ်လုပ်ထားပြီးသား instant coffee လို့ခေါ်တယ် Nescafe coffee တွေပါလို့မျိုးလीအဲ့ဒါဟာပဲတောက်ရတာ
ดูซีอูเจ๊ยท่าได้คอฟฟี่ซิซิลิตาวโพสล่ะตอนแรกมาไม่ขึ้นไหนเอาช้าๆลงจนเราคอฟฟี่ตาวได้หลุดซะแล้วตอนแรกมาช้าๆลงจนเราคอฟฟี่งัดตาบ่คอฟฟี่งัดตาบ่คอฟฟี่ยกได้เจ๊ๆดิมาไอ้คอฟฟี่งัดได้ตาตลอดค้านล่ะชื่อไอ้ดริงค์วันนี่อายุเผาตาวไปยามเลยตนเราจะจ้ามาไม่แท้เลยว่ะอีจะจ้ามาแท้เว้ยนะจนเราดิดาแบล็คคอฟฟี่ตาวได้หลุดซะแล้วชื่อไอ้เจ๊นคอฟฟี่นี่เผาเผาไปตาวเลยยาก็ไม่ดูเลย
Lewat gua aku dia itu, ala. Gua gua aku dia. Ah, kena gua. Kafein dekat lomlau maya dia. Maya itu yang ada ni, ini gong. Lomlau dek kafein dek maya dia, jono. Anu luar lah. Mind di mind tu ikut dek. Pelan pelan matau. Hello ma. Production ni ciri, dorai mana? Jai gua ni ciri, production ni ciri. Jai gua biasa luar. Dorai mana? Ni dah lom ni ada. Production ni ya. So, dorai mana? Jono lu boleh belu. Mana sahaja yang ada ni, nilai daripada belu ni le, nyata daripada belu ni le, tuan yang lumba ni le, nilai daripada belu le, nyata daripada belu le, belu ayah le, sura jono kongkong di, kongkong di, tuan yang tukar dia belu le, bacaul lah tu, trenau dia tu bacaul lah lom laut le, trenau dia tu, tuan yang dua jauh bacaul lah lom laut le, sura, tapi jono kami ada ubi ambil ubi alu ya, no. Tolong macam ni, lumba ni, ni mana ni, ni ni, terus nyai songe, am nyai songe. So terus ni, lah nyi biar dah ni, terus ni jempun dah ni, terus ni dogar, terus ni maji amuri, terus ni amlo amya pimuri, maji nemuri, terus cahu ni, nyai cahu ni. Hello, cenderung apa? Cenderung sejauh mana? Bagaimana, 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 bagaimana mina lagi mah? Kaisar lagi mah? Cenderung jitu demi, jitu demi. Jesus tiada. Bangun ada ceno dolom ho, ceno juanom ho, ceno sawan julu jahar eh, aje ni lim ho. Nampak lah mesti. Kami ada biaya je, aja me aja ni masaiu. Biaya universiti ni, biaya aja me aja ni masaiu. Pinjaman sini supaya kita dewa itu ni ramah ho. Ni mana ni mana tu tu pin. Eh ceno lu ceno lu ah. Cina Zoe ya, ni dah impian ni ya. Tapi ni lebih dua ramo. Asuri, amnya aisy. Ada jono dua ni mana ni sih ma? Jono ni dah le life ma, biogai bule. Mori galah ni, tilu cini, tilu cini. Mori, lana sih biogai. Jono ni di down itu ku ya, down itu ku nak kene lah, down jeli ma, down cebo, down cebo, down down itu ku nak kene lah. Naya ini lu pilih, jono. Nala jowo, nala jowo lewa. Mua mazew, sedia jah. Kau ni cuma sih kamera ni, wa laptop ni, hard disk ni, PC ni, elektronik PC ni. Atau ni mesti orang lawa, tanya ada miza, no ada tu yang ada kerja kerja ni yang ni. Production tu ada kerja kerja yang ni. Ada mana yang ni? So, am ni aje, kerja ni am ni aje. Eh, aje kerja ni am ni ni, cakap lalu ni pernah lalu lah. Aku Cuma insan ni ada duka kekiri, am nyai sih. Bangsa madu, tapi, cina lo ayi ni ada dua insan jom insan jom tu ni ada duka kekiri cara mah. Cina lo belu sih tangan le, tole mah mah, lara sih ni sih. Siapa jahat sih ni le, siapa jahat lu piatan le. Yesus mah selalu ni amu yo, hubung piatan tanya le. Ayi ada Yesus ada, ayi ada mana dah kau ni asuri suri ni. Cina lo di ni le teri le, waria, apa dia malong. Yang gue lihat ni, ayah dia suruh ni ni, tanya ni bo, ni gaya lah tu. Ayah ni lelai dah ni, muiya mal lelai ni, oh ngam muiya ni lelai ni ya, cedut ni. Aduh, dorang mana mau, sabit itu tanding lah, mau bo, dorang mana mau le, oh ngaruh, tualan ni gaya, mai de, ngaruh pun, lom lom ni nane, mai de, DJ mal lewa me. Lolong ni nanti. Eh, kau pujuk jenah dia. Cepat tu tenteri alih dia bo. Tahu dia lah, ngaruh punya. Sabi lo production ni terlalu, season ni terbi lo terlalu nanti ni dilu, dilu cini ini mah dah. Ho, hodri lau di pangkalan yang ini. Tahu dia lah bo, ngapa makan? Ho, hodri lau tak kalah yang. Tahu dia lah bo, ini apa? Saya makan umpit deh, bila ni, ini apa? Ngalai pi dua nanti sihir lu dia ubeh. Ha, ngapa kau ni? Aku ngau lulu apa? Tahu ni malah cini sihir. Aje ni jenuh tanji ye, tuan ni macam jenuh tercium pun biru, kelab lu lebih kah ye, kelab madu ala jalan kah je na, anu tercium pun biru,
Hello, ini dahina lelaki yang dia juga. Bluetooth sampai la beli deh. Ini Bluetooth sampai ni phone ni cewi lo. Ini Bluetooth sampai tu apa? Beli tu mili bar. Dia juga lori hasil mili bar. Miao dong bar. Disco light, disco light lumiu me. Ini disco light lumiu pilih lo. Ada ipu yang beli lo jadi kaya ni. Asuh ni, jadi orang ngah ini ni ada asuh Thai ni dah me. Ngah sana ni ada breakfast kah beli. Ngah ni ni ada bawa beli. Ngah tu dua bawa beli. Thai beli lo. Alu pilih me. Mood mew jadi orang wa. Wen lah, nak kenal me. Amiya. Lalu doa dia, jadu dia apa? Tahu apa lah mesti? Jangan luah, di dark side, amau cian tu jangan luah, tahu cakap senama macam tu, jangan luah amau cian ni tahu cakap biasa ni, kumpulan dia siapa ni, bida lu siapa ni, niu siapa ni, amiai ni, cini ni betul betul jangan luah macam mana ni, amiai ni, ai cini tu sebab macam jual luar cino, yeah gratitude ni ada senhai ni dah, yes, okay. Eh, jono lupa. Jesus, jangan demo mahu, low demo mahu. Tapi yang ini ada ni apa? Appreciation, appreciate pula. Eh, appreciate tu sekalung balai, betul nak ada yo, betul nak ada yo. Biar macam tu, jodoh tu mula memang ni, memang ini ni yang kita tahu kita turut kau bawa. Appreciation macam, nongchar, sebiar. Audan dah sana, lumia tuah. Appreciation mu, appreciate, kanzana le. Oh, matrain bihkan ada lupa di pilih la. Nengai kerega, luman tu dia kerega, appreciate bo. Tiada dia, ko lupa dia, cedu dina, yoyo dina mau bu, jenaya ni appreciate, kanzana biro ma, cedu dina, kanzana le dabo. Oh, tu ngapo balik lo bicara apa? Jadi ni lah dah. Dah mula ni bo. Ani dulu ni ya, ngebawa ni ya, kalau ibu awam ada ya. Susu kau taji ya. Susu kau cuma ni yang hai bapa biro. Tengok bapa biro tahun yang biro, mah biro luar biasa. Tengok mana yang cenderung hau ni ya. Enak ni jika orang jono show sahaja ni mah, jika orang biar cepat. Cenderung taji ya. So. Jono ni, ni tu bukan ni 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 cima. Soal ni, amnya aje um tu ni ya, pime. Aite ma, allah dia ni sih de. Aite soal ni jono lu, kanza nala sih de. Kau ni dia ni sih. Appreciation sih biro, jono lu cedu dia sih ya, kau nari ya, jono lu, allah appreciation sih de lu de, appreciation sih de lu de, kanza nala de lu de, aite sih wenyen lu de ya, allah. Tahun sena biro appreciate kita mahal. Jodoh dia tuh ni ni hari, terendah boleh pelajar hari. Ni tuh ruang, ni tuh ruang, ni time pun bongsa mah. Sekarang malah cemai yui mah. Ayo, Jesus dia saya kau nari ya. Cemai cemai yui mah, gua ini ujang lah ni. Hei, tahu siapa boh? Ngaruh mah, tali di sini ya, Jesus ni dah. Tahu siapa boh? Yau suah song, yau suah song, yau suah song tu lah. Unen sahaja beri dan cerah, kan? Hah, hebat lah. Biar, tahu tak? Jangan orang di sini kena nak biar. Tapi cuma ni, belau be, agaunza, awak sari, awak tahu, awak tahu. Agaunza kosmetik di tung tah, tung tah. Belau be, lawan pin pin, jomu tua, jomu tua. Tapi me. Tetapi, si dalih ni, lawan kita le, luar yang tuan, jauh tuan, tembok le, ada Jesus dia, ada pasal ni wayu meja. Kenapa aku buku biar Jesus dia? Jesus dia, tahu tidak boh? Ngah jauh ye liha, tembla, balik wu wu biro, pelu tuan lai tuan lai tuan lai, luar le mah, cikau ni, tembok le, koyang koyah, tau bar le, so ye, Jesus dia, Jesus dia, ada pasal ni wayu meja. Ada kau dua lalu lemeh, kau tiga lalu lemeh, kau buaya lalu, cai dia buaya dia lalu le, kami ada pelan lemeh. Tapi curi, kau nak mana? Kau nak yang biasa lalu isi, kau nak yang biasa, yang apa biasa? Tengok lah, yang biasa lalu isi le. Tapi curi, bahagia kau na, ini mui masuk saya malu bener, kau nak dengar lalu isi le.
好了，师傅，哎呀，不是你为了没有，不是你为了没有，把一木一缸子慢慢收盆来，盆一斤皮皮，那哈拉未必在一边喂多嘞，啊，那么边那么差不出来就是的，哎呀，后面接触进来，接触进来，接触进来，接触接触进来，接触哦，到底嘞，那么这刚进的呀，你接触你吧啦，嘿嘿，接触进来，接触进来。接住点来，哎呦，这弄路接住点来看嘛，接住了有这弄路下降点点了啦，白呀的，白了路接住了有下降点呀嘛嘞，都把都接住点的呀，降点呀的，过去有要差了，要差了啦，过也行，白头。苏格兰要来了，到底了不？俺的钱能赢吗？俺妈哪里捡的？哦，到底了不？的钱能赢吗？俺妈的钢筋的压力细腻的，接触进来的。到底了不？的钱能赢吗？俺们没打住。对了，怎么样？好吗？姐，俺老钱你们偷多少？接触进来。哎呀呀嘛，这弄肉接触点子压力。哎呀呀嘛，接触点子压力啊，细腻的，多细腻啊！心里，哎啦，卢大爷，哎啦，我看他哪来木西的卢地呗？对，哎咯，啊，卢比尼亚 appreciation， 啊，卢比尼亚看他木，看他哪来木，伊么蛋，么里哪个呀？好 ，music appreciation， 好啦，那个，滴，吉他，看他木的哦，巴达爷的，么顶个呀？好，么里哪个呀？好，俺们还有么 ？appreciation 呢？不得比了，没得挨下来的。挨不完的呀，讲比伢们嘛，直接的苦呢，对妈妈好不？六块地的嘛，哎嘛，没办法 ，appreciate 皮的啊。挨不完，六万地的这个，对没来下来。哎，你 appreciate 皮的那龙大哦，没安讲了哦，没有背下来，多包那么的。哎 ，appreciate 皮的那龙大哦，没有背下来。哎喽，你们六块地啊？哎 ，appreciate 他，没拿路子的个，碰上你的。你妈路不对啊！这样叫硬硬个那个，偏木、塞木，明白的呀嘞？啊哪里有？硬嘛，可怜的些嘛，彪你的。后边硬个讲，后边硬个不路偏你的讲，后苗呢不路偏你的讲，不路么哪路的讲你，不路么窄的讲你，可怜的些嘛，彪你的。哎呦，可怜的硬硬的都啊，烂老你的，烂老你的。哎呦，可怜的啊，阿么在努内的，可怜的些嘛，可怜我自家彪人，阿么在这里他话说，这种第一次讲也彪乎的呗，对啦？有舅妈来这种彪啦，你帮你。你帮我，谁做不了我表了，可怜人不得了些。哎呦，可怜人些嘛是阿表人，找得理他啦。什么嘛路费的嘛，可怜人些嘛是阿表人来得理没他哦。可怜人有别，家嘛是那么带一张多表的啦，带一张嘛，都也没拿路的谁的，面子也谁的，哎，没讲呢谁的丢，可怜人有张都变没了，如今的都等你的啦，都等你的啦。等等你的呀，他那个名义就能入赘呀，你妈六块的嘛，他也知道请你走嘞，可怜有我的呀，皮带的，走路有人家我留在路基里呗，米巴里呗，啊米窝里呗，可怜我们表弟们表弟在哪里，代表的，家的嘛好不，可怜家里的嘛好不，可怜我代表的呀，你们个啥的表你的，快家十三里的，还有嘛，马路旁大的高中，这前旁大的嘛高中，可怜我表你的。俺屋里咋多种？后边牛里没搞鸟，可怜我彪你了。No， 可怜的我，看伢肉帮助搞 BP 啊，没弄那里。看伢肉也 clone 嘛 ，clone 片没弄那里。可怜的我，都在问你，但这边不理谁哩？路了是吧？这边不理谁？都往这路，都哪里没人过去呢？先别，都往这路，啊，前边，都往这路送片里面。看伢肉走，点打的也慢。大的嘛，看伢路么弄的么样？路伢子我表你啊 ，parenting 么子的，扫红脑个，哦，帮伢嘞哈，去哈老去的，扫红脑的呢 ，parenting 我表你啊。哎路 parenting 啊，阿咩伊？哎路米巴的阿咩伊？哎路哎扫个里的硬硬的啊，么拿路子的？哎扫个里的硬硬的么拿路子的？鸡团那边，米子伢子的鸡团那边，是不 ？appreciate 皮条，好的嘛？appreciate 皮的，哥，可怜个眼婆娃的呀，来上拉皮的，哎，来上拉皮的，宝妈，对吗？哦，
เจสุตินเนี่ยลูกเปลี่ยนไปแล้วเลยเจสุตินเนี่ยลูกเปลี่ยนไปแล้วเลยสรุปว่าเจสอะไรก็ตามมันตะมี้เจสุตินเนี่ยลูกเปลี่ยนไปแล้วอันนี้ตะมี้ตาอู้เจสุตินเนี่ยลูกเปลี่ยนไปแล้วโหลเต็นเนี่ยมีบ่าเรามาถ้าคลาสสิกกูเหมียวมาลูกเผยสิมาขึ้นนี่ล่ะขึ้นนี่ล่ะไอ้โหลเจสุตินเนี่ยลูกเปลี่ยนโหเต็นไปได้มีบ่าริก็ถ้าคลาสสิกกูเหมียวมาลูกเผยสิมาเหมียวมาลูกเผยสิมาสรุป Thank you. Tamu Jesus ini, Luji itu mau wejuin. Biasa dikhu lelakon bayin. Jesus ini lupa yang biar level. Tepung mien level. Jaga. Appreciate. Appreciate. Kanza na level ma. Jesus ini sudah zaga. Tua labu. Miba. Zembera. Trainbera. Jembera. Nang dapat apa lagi no? Ado appreciation agama. Jangan orang orang biar de. Jesus ini nilu ya. แต่ว่าบอกแล้วไม่ดีอะพรีเชชันอาเก้ามาเจสุเนี่ยนี่รู้ยามไหมอะพรีเชชันอาเก้าไม่เนี่ยไอ้เจสุกูขันซ่ามาไหมอะพรีเชชันอาเก้าไม่เนี่ยไอ้เจสุกูยาชีขันซ่าน่าเลยมาไหมอะพรีเชชันงาบ้านเนี่ยดูเลยตัวไอ้นั่นลงตาเขมียาอยู่เอชเอชเอชมาตั้งแต่หัวเดลี่ลาไปอยู่เอชตั้งแต่หัวเขมียาสอนเรื่องไปอยู่ยิ่งเบิกอ่ะเชิดอะไร โอ้หน้าว่าเช็ดอะไรพูมาบาดาบาดาบบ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 
English sekarang macam sih, bahasa sekarang macam sih. Tu ngajin saya ni cemil ni bilu macam ni, tu ngajau ni ni cemil ni bilu macam sih. Kau tu apa bila ni? Your fucking brain. Hala, jenis tu lah heart. Nalung dah aku bila, nalung dah lega ni cemil dah. Tadi weh ni belu cemil dah le, sembilan lah. Tony lah, belu cemil dah le, mewah. Mewah belu cemil dah le. Kau ni apa cemil dah? Hah? Kau ni apa cemil dah ni? Nalung dah lega ni cemil dah. Pakuale start cung eh. Kau ni apa cemil lu sih lo? Sih lah. Aku nanti your fucking common place. Kau ni apa cemil deh? Lu deh dune deh. Kamiya lu jenis memang lu berdua dua mana ya bula. Siapa dia cerita mau bu? Siapa dia cerita mau bu? Siapa dia beting jodoh ni? Siapa dia behau si malam jangan jangan ke tidur ni bah? Cini dah behau ni bah, sohau ni bah. Tapi me, kau ni cipiro, ini nampu jalan. Jika dah jalan, luri dulu ni dipin dipin jenis jenis kima jenis kima. Jadi materialist ni mian ni tami ma. Jauh itu wadi de, mian mian tera mian la ni de. Jauh itu wadi de mian tera mian la ni de tu lah. Nalau na ni. Tamu tak nak lekan zara, san tamu ni yo yo lah aku biar. Tahu apa lagi? Elo, ini orang ni cede luaran zari, mian lah la. Elah biar tenar sih. Orang ni cing mabil le. Elah asing mahu. Tercing dah. Mabil aku kamyah. Kalau kamyah mabil jen, orang ni lah mahu. Kamyah bawa jen cing. Yo suah so, tapi om. Kerja muka kita asa, hala, orang ni ada lah, na lawan ada lah, jembat ada lah, orang kamyah ini orang ini daya lah, cik ini daya lah, bawa ini jenah ni lah, jembat ada kan dah ama, orang ni ada, tu wenwen kau lu, tu miba na cendah lu, ngah tu bawa lu, cik wenwen malau, lam wenwen malau, lu jenah we baby lo, kiri kapat dua biro, sevi de, temung temi lo, posh life, belum kembali, tau yang jebat si bawa. Celebrity dia lu bawa ni bu, so biro, kau ni cebiro, thalai deh jiza, abu lai deh ina. Bagai lah, jem biar mabio lah, jem betah aku. Tahu bawa lah mandi. Tapi kau deh ukur, ada di sekarang ada mahu betul lah. Jadi mana jodoh ni nyai bi, jujur mana, tapi mungkin ni lalu jila jodoh ni si. Ay jodoh ni di sekarang alu yani bi, alu yani bi, I know it, alu yani bi. Ay jodoh ni alu yani bi.
မြန်မာပြည်ကြီးကတရိတ်ဆန်ဆန်လာတယ်ခင်ဗျားပြောတာနော်ကျွန်တော်ပြောရင်မင်းကသွားတာလားမြန်မာပြည်မြန်မာပြည်ကြီးက star stone fucking star fucking stone grown မင်းလုံကြီးမင်းပြလာခဲ့လေစက်ရောက်တာနဲ့မင်းကငါလာကြုံမယ်တွေ့မယ်နာဖို့သာပြင်အမုံကြိတ်ပြင်မယ်ဆိုတော့လူတွေများတယ်ခင်ဗျားပြောတာနော်ကျွန်တော်အဲ့ဒါကျွန်တော်ခုတ်လုပ်လိုက်တာခင်ဗျားပြောတာမြန်မာပြည်ကြီးကတရိတ်ဆန်တဲ့ဆန်တဲ့ပုံစံလာတယ်အဲ့ဒါပါလေအဲ့ဒါပါလေအဲ့ဒါလေနှလုံးသားတွေပူအားမကောင်းတော့ဘဲနဲ့အတူအချက်တွေအုံနောက်တွေဆောင်ရမ်းလုံးလုံးတာ appreciation တွေဆောင်ရမ်းအားနည်းလာပြီးတော့အကုန်လုံးနှလုံးသားပဲသဘောပေါက်လားနှလုံးသားပဲအဲ့တော့ချင်းရင်းမှာတော့အဲ့လိုရှိတယ်အဲ့ဒါတကယ်မယုံမရှိနဲ့ငါမယုံမရှိနဲ့အဲ့တကယ်အဲ့တကယ်ဖြစ်မှာဖြစ်မှာအဲ့လိုအဲ့တော့ကိုကမေးငါသူ့ကိုချစ်တာရင်ပတ်ထဲရလားအုံနောက်ထဲရလားအုံနောက်ထဲရဆိုရင်ကိုပေါ့ပြန်စင်းလားအုံနောက်ထဲရဆိုကိုပေါ့ကို fucking ပြန်စင်းလားတစ်ချိန်ရင်ဘက်ကစကားပြောလာရင်အဲ့အုံနောက်ကမခံနိုင်ဘူးဖြစ်သွားမယ်ရင်ဘက်ကစကားပြောရင်ခင်ဗျားတို့ကိုွေးစင်းသွားမယ်ရင်ဘက်ကစကားပြောရင်ခင်ဗျားတို့လန်ထွက်သွားမယ်ရင်ဘက်ကစကားပြောရင်ခင်ဗျားတို့ဒေသွားမယ်နှလုံးခုန်ရက်သွားရင်ဒေသွားအောင်ဟာရင်ဘက်ကအဓိကခလေးတောင်မွေးလာတယ်အသက်ရှင်မရှင်ရင်ဘက်ကိုထောက်တာခေါင်းကိုထောက်တာမဟုတ်ဘူးဒီကောင် brain ဘလောက်ကောင်းလဲ IQ ဘလောက်ကောင်းလဲ EQ ဘလောက်ကောင်းလဲထောက်တာမဟုတ်ဘူးအသက်ရှင်မရှင်ထောက်တာအဲ့ဒါအဓိကအသက် fucking အသက်အဲ့ဒါခေါင်းကိုမထောက်ဘူးဒီလူသေးလားမသေးလားအတီးပြည့်ချက်ပေးဖို့အတွက်ဆရာဝန်ကခေါင်းကိုပြေးမထောက်ဘူးခင်ဗျားဘလောက်ညံကောင်းတာညံမကောင်းတာဘာကောင်းစိတ်ဝင်စားအောင်ရှင်ဘက်ကိုပဲထောက်တာရှင်ဘက်ကိုပဲထောက်တာဆရာအဲ့ဒီရှင်ဘက်ကိုတတ်တဲ့လူအဖွဲ့စီကဘလို့လူမျိုးတွေများမလဲဗျာကတော့ကလာတယောက်လာပြောတယ်ဘလို့လူမျိုးတွေများမလဲအဲ့ဒီရှင်ဘက်လူတယောက်ရဲ့လူဖြစ်တည်မှုအတိုင်းလူသားဆံမှုလူတယောက်ရဲ့နှလုံးသားစစ်စစ်ကအားနေပြီတော့ဆောင်ရဲအတွက်ချက်တွေဆောင်ရဲတွေလုံးရတဲ့ဘာညာခေါင်းကအရန်အားကောင်းလာတာအဲ့ပြဿနာကြီးရှိတယ်လူအဖွဲ့အစည်းတွေပြဿနာကြီးရတယ်အဲ့ဆိုရင်ကျွန်တော်တို့ခုနောက်ပိုင်း robot တွေ AI နည်းပညာဆောင်ရဲမြင့်လာတဲ့အချိန်မှာဟုတ်တယ်မလား robot တွေကလူနဲ့တူလာတယ်ဘာတစ်ခုပဲမတူပါနဲ့ဘာတစ်ခုပဲမတူပါနဲ့robot တွေမှန်ညံနေ robot တွေညံညံသွေးတွေအုံနောက်တွေဟာကျွန်တော်တို့လူထက်တောင်မိုက်နေပြီကျွန်တော်တို့လူသားထက်တောင်မိုက်နေပြီကဘာမှာဒီကောင်တွေကျွန်တော်တို့အရှင်းလို့မရပါလေအဲ့ဒီ robot တွေကျွန်တော်တို့အရှင်းလို့မရတာပါလေအဲ့ဒီ robot တွေကျွန်တော်တို့ကိုအရှင်းလို့မရတာပါလေကျွန်တော်တို့ဖြစ်တည်မှုမှာတခုပဲကျွန်တော်လေနှလုံးသားနှလုံးသား fucking နှလုံးသားအဲ့နှလုံးသားကျွန်တော်တို့ရဲ့ pride ကျွန်တော်တို့ရဲ့ဖြစ်တည်မှုကျွန်တော်တို့နောက်ထပ်ဆက်ရုပ်တွေ yeah ဆက်ရုပ်တွေထပ်ပြီးတော့ကြော်ကြိုက်တဲ့လောက်ကြော်သွားကြိုက်တဲ့လောက်ကြော်သွားကျွန်တော်တို့ရဲ့ညံတဲ့အများကြီးသွန်းစူပါမန်တွေလောက်တော်စောင်းရမ်းကျွတ်တဲ့ကောင်တွေဖြစ်ဒါပေမဲ့ကျွန်တော်တို့နှလုံးသားကျွန်တော်တို့မှနှလုံးသားကျွန်တော်တို့မှပဲရှိတာနှလုံးသားကကျွန်တော်တို့မှပဲရှိတာအဲ့ဒီစောင်းရမ်းကျွတ်တဲ့ကောင်းဆောင်ရင်ကောင်းတယ်စက်ရုပ်တွေမှာနှလုံးသားမရှိဘူးချင်းလားအဲ့တော့အဲ့နှလုံးသားမညာဘူးမညာဘူးခင်ဗျားနှလုံးသားဘယ်တော့မှမညာဘူးခင်ဗျားတို့ခေါင်းကညာတယ်နှလုံးသားကအချက်ပြနေတယ်နှလုံးသားကကြမ်းစာကွယ်ကဲတွေ့သေးဆိုတာလေနှလုံးသားကကြမ်းစာကွယ်today mele di ko ti ba kwe a chi ye nalon na jin di na le they today ha nalon na jan sa lu aw tin sa twa de tin sa la ai nalon na ma nya u ai nalon na a man dai ni pyo ni da u be tu a kan kwat le be tu a pe cha leဘသူကတွက်ချက်ပြီးတော့မှန်တယ်မှားတယ်ရှောက်ပြောလေကျွန်တော်တို့ body တစ်ခုတည်းမှားတယ်နှလုံးသားကအဖြေတွေကိုဝန်နေနေပြနေပြီနှလုံးသားက
लाने बियाने भी लोना भां टके भां लोचने जा टके भय हाउ तो आज ना टके भां लाओ नलोना अच्छे दे बियारे तंगी वा वा देर में आई लाभी नलोना अच्छे दे बियारे ठहरे चना लो लूडा का पिन्याटे इंटर तला लीला आ गाँव गाँव तला ओना गो गाँव तला ऐ ओना गो आ गोरे आंगू भी तो नलोना का बियाने जेल बियोरे जगारे हो बादा टाइम बियाने नलोना का अच्छे बियाने हारे हो क्यों ना कोठे या सोए भी तो ठीक है काउंट वैनी थे नलोना का डाउन सोने ने हारे हो अट्टे संजन हारे मिला हमने हो ओना का गंगा डे ओना का लेने भी तो लेने ओना का लेने कमियाँ लेने लो बालू पूरा ले नलोंगा का पिचिंग रे हाँगो तीये धाने ओनोगा ट्वाटो बियो लेने कुकु बिया लेना कबामा अजीजों बिया दी कुकु लेने बिया अजीजों में कबामा अजीजों अबिया कुकु लेने अबिये बतू कहाँ ले कुवे कहाँ है ते वही मिचिंग ตุ๊ยเมียงาเรลากาไม่มีแล้วซุบิ๊ดอสึกกูไม่ชาเนงาตาลีโอฉิโลอมีวินคันไปแม้ไม่อยากบ่งาไม่โอฉิโลจนเอาวินคันไปแม้ไม่อยากบ่งาไม่โอฉิโลตะมีวินคันไปแม้ไม่อยากบ่กูอ่ะกูเล่นแกกีตากูเว้คันอ่ะถ้าจนเราเนี่ยผิดติหมู่เว้ยจนเราอ่ะผิดติหมู่จนเราช่องเผยลงไม่อ่ะกูผิดติหมู่กูยีนเป่ดาหลูดาเว้ยสิเดกูผิดติหมู่กูเนี้ยซั่นน่ะ ตัดเอาอะไรได้มาลูดาไปสิโกผิดติหมู่ริโกยีนซั่นอ้งนอกกันยีนน่ะโกผิดติหมู่อะมันโกอ้งนอกกันยีนน่ะบีฮูยูอาร์ซุราไม่ล่วยบ่ตะกาผิดตาผัดไล่ล่วยเด้เปล่าไล่ล่วยเด้กูอะชิอะชิไดกูอะไดกูอะเส้นมันไดฮันเดรดเปอร์เซ็นต์ตะเกณฑ์นี่กูอ่ะลุบ่าวนอยู่มาไม่ล่วยบ่ไม่ล่วยบ่อ้งนอกกันนี่ไล่ๆเล็งไปเนี่ยอ้งนอกกันนี่ไล่ๆพี่รอ กูอเส้นมาผงกวยไปเนี่ยล่ะอ้งนอกก็นี่ไล่ๆพี่รอแต่ว่าမျိုးสုံกว่ากูลูกกันนี่ลงเนี่ยล่ะอ้งนอกก็ไล่ลงนี่ล่ะอ้งนอกก็ตั่วฉะพี่รอกูไม่เข้าได้บัวฤดูโจ้ซ้านี่ล่ะอ้งนอกก็ตั่วฉะพี่รอกูตั่วไม่เข้าได้อยู่อย่าอยู่บ่โจ้ซ้านี่ล่ะอ้งนอกก็ตั่วฉะพี่รอไม้แม่ทีเนี่ยหายนอกกูไล่นี่ล่ะมองบ่นะลงตั้งอ่ะจ้าล้างบ่ปะเด้ นั่นลงหน้ากะจ้วยโอ้ตะมาเว้ยเค้าเนี่ยเอาเล็ดตะเส้นเนี่ยบอกเลยเต็มหมดตะเส้นเนี่ยบอกตะมาเว้ยตะมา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 เว้ยนั่นลงหน้ากะล้ําปะเลยเจ้าเจ้าไม่ดูเจ้าเจ้าไม่ดูอ้ายล้ําปะหาตุ๊ยน้าเลยเนี่ยไม่รู้ขะม้าน้าเลยบ่เว้ยรู้เลยพอตุขะม้าน้าลงหน้าไม่รู้ขะม้าน้าลงหน้าขะม้าไอ้ผิดติหมู่ขะม้าน้าลงหน้าเว้ยน้าเลยล่ะ ขมญาณะลงนาขมญาไอ้ผิดติหมู่ขมญาณะลงนาเว้ยนาเลยล่ะขมญาบาโกตะเกโลจินาเลยขมญาตะเกบดูเลยขมญาตะเกบาดั่วบวมาลานี่ดาเลยขมญาหาบาเลยสุราขมญาณะลงนาเว้ยนาเลยอ้งนอกก็นาไม่เลยบุอ้งนอกก็เล่มมาโนบ่าวตายเยเมียเต็มหมดแล้วเลยบ่าตายเมียเต็มหมดอ้งนอกก็บอกนี่ล่ะเมียมาเมียญิมาฤเลยจ้องเสียอีสิเตเมียญิมาฤเนียวญีเดียวบ่าวมาจ้องท่าล่ะเมียอังกูจี้ซงสุเต็มหมดละไอ้ไอ้อังเงินนกองด้วยมา ผมนักงานจ้างเสียไปอ่ะมึงเต็มหมดเลยแต่แม้ตู่ตู่เนี่ยนักลงหน้าตู่อ่ะกีตาริสต์กีตาริสต์ว้าวว้าวว้าวเลิกเด้อซาวเย็นซาวเย็นเนี่ยกีตาริสต์แต่แม้ไอ้กีตาร์กูเป่ไปแล้วนักลงหน้าอ่ะเปียมึงอ่ะกีตาร์ไปดีจังนะงากีตาร์ไปงาเต็มหมดไม่ได้จริงงาเต็มหมดไม่ได้จริงงาเต็มหมดไม่ได้จริงแต่แม้อ้งนอกก็ตั่วฉะไปแล้วไอ้นี่นักลงหน้าสนอสั่นจริงเลยสั่นจริงเลยอแงนั้นสิ อ้งนอกอ่ะนักลงหน้านักลงหน้าเนี่ยสิมันเนี่ยล้ําปะหมู่ดิน้องหน้าเนี่ยสิมันเนี่ยดาวออดันดิน้องหน้าเนี่ยสิมันเนี่ยสิมันเนี่ยดิงูจุ้ยดันดิโกอ้งนอกอ่ะอเมียนมาที่มันไม่อยู่เลยอ้งนอกอ่ะหาไตดิอ้งนอกอ่ะเทียนเทมาเพียงลงเลยโกไม่เข้าได้บัวฤดูอ้งนอกอ่ะ อาจารย์สิเดกูกิจกรรมหมดดาฤดูนักลงหน้าเมงกิจกรรมเมนติมาแล้วแล้วบลาวไปเปียนี่สั่นญินไปแล้วอะเราลนซ้วยไปแล้วอ้งน้องเนี่ยอลุสนานน้องกูไล่ตัวเลย
aku amia tu pinai petanah ada. Amia tu pinai petanah, lu amia tu pinai petanah ada. Tercheng point aku. Ali dalam ni ayah lemah wen lewara. Ali berita tu mubah lemah sangat lewara. Lewara lu ni dah jawara macam ni. Tua, hamster lu mewah. Macam ni ni. Break pelai dah cheng mana, lu nak tahu ni. Break pelai dah cheng mana, lu nak tahu ni. It's not your fucking life. Oh no, yeah, see that I'll wait for it. So I'll be able to have your hands tied to Lenny. Lenny, Lenny, Lenny. Then I'll know how far you can do the game, pity move, do the game down when she move. Pione, Lampiane, Matuaye, Louis de Domingue, Dillet, Arima. And throw lonely, a loaded by Drupio de la. Says Unity. Takun, Naku, don't move. Milwari. Pio de la. Pitona. Pitone. Amina, Omine. Tempiola, Mujo. Mapio, the Lona. Tak boleh lah, mesti. Mesti aku, tak kuku lu ni deh, tak kuku lu ni deh, cah ni dah, kah ni lemah aku, eh ni lemah aku, so mai ni lemah aku, nak lama. Sus, stop. Nak lama, kan sus, sus. Ni kuai macam apa? เออนั่นลงน้ากำมันเลี้ยงบุเออนั่นลงน้าจะเอาหน้าทองมือเชนมาพี่เลยถูกไหมมาบ่โอ้ซาจงเอ๋ยมีมาอีมาคลี่ยซาดีเลยนั่นลงน้าเอ๋ยลูซาน้ากูไล่ไม่เห็นดูข้ายาวเดย์ถูกปะล่ะมีมาอีมาทะลุดูได้น่าเลยเลยนั่นลงน้าเอ๋ยลูซาน้าโอ้ใส่น้ากูไปไม่มีเดบ้านยาวเปล่าเอ๋ยอะไรอยู่ ตัวเบี้ยวเลยค่ะขนาดเบี้ยวเลยขนาดเบี้ยวเลยแต่ละนั่นเราหน้าเบี้ยวเลยแล้วเราเช่าเองจงดูยังไม่เข้าใจมีอะไรสิเดถ้าเป็นแม่พ่อไอ้ที่คุยสิเดอันนั้นเราอยากเอาตัวบัวเลยนั่นเราหน้าก็ไปเรื่อยส่วนเองเนี่ยไปตัวไหนเนี่ยนั่นเราหน้าแล้วเบี้ยวมือเนี่ยไปอยากเอาตัวไหนเนี่ยนั่นเราหน้าก็ไปเรื่อยคนหายเนี่ยไปจงน่าจะเข้าใจอยู่เพื่อนไหนเนี่ยเอาหน้าก็เข้าใจอยู่เราไม่เพื่อนไหนเอาหน้าก็ จันโอรูดีด่าดีเว็บตัวบีด่าอาจารย์นี่ต้องได้บีเด็ดตัวบีเด็ดจันโอรูพม่าท่าด่าดีจันโอรูมันยันนี่จันโอรูลีลาท่าด่าดีด่าดีนี่ตัวบีนี่ด่าตัวบีนี่ด่าทำแค่ไหนอยู่มาบีบูจันโอรูบัวมาจันโอรูทัฟพิเศษทัฟมาฮันโจเร่บัวบ้านลาลาดาวเน่ลูกเดียวตั้มมาตั้มมาเนี่ยตัวฟิสิกส์ลีตั้มมาเราเปล่ามาบูเซวุ่นยี่ไม่ใช่ตั้มมาเนี่ยตัวองค์นั้นตั้มมาเราเปล่ามาบูนั่นลงน่าตั้มมาเราเปล่านั่นลงยี่อาเก้าเราเปล่านั่นลงน่าเจ
ောင်ပြောတာ tough မာကြောတယ်အုံနောက်ကမခံနိုင်ဘူးအုံနောက်ကပြဿနာတွေတကယ်အကြီးကြီးနဲ့ကြုံလာလို့ရှင်နှလုံးသားကမခံနိုင်ကြောင်းပြတယ်အဲ့ဒီစနေအုံနောက်ကမခံနိုင်တော့ဘူးနှလုံးသားဘယ်အောင်ပဲခံနိုင်လဲဆိုသူတောင်းဆိုတယ်သူပြရတဲ့လမ်းကိုရှောင်းမှနှလုံးသားကခံနိုင်တာနှလုံးသားက तू မဟုတ်တဲ့ဟာတွေလမ်းတွေရှောင်းရင်နှလုံးသားကမခံနိုင်ဘူးပြောရင်ယထာလမ်းပေါ်မှာကားတက်မအောင်တို့လိုပဲတားရီကွဲကုန်တာပေါ့သူဟာနဲ့သူဟာနဲ့ fit မကြဘူးကျွန်တော်တို့ကအဲ့ဒီနှလုံးသားရဲ့အလိုဆန္ဒနဲ့မှသာလျင်နှလုံးသားနဲ့နေထိုင်မှသာလျင်နှလုံးသားကပြတဲ့လမ်းတွေနောက်ကိုလိုက်ပြီးတော့နှလုံးသားကတကယ်အဲ့ချိန်ညာခွန်အားတွေပေးတယ်ကြုံလာတဲ့ရင်ထိုင်မဲ့ရင်ဆိုင်မဲ့ပြဿနာတွေကိုကြောက်ရင်အဲ့ဒီနှလုံးသားကချစ်စိတ်ပေါ့ချစ်စိတ်ဆိုတာလူကောင်မလေးကိုချစ်တယ်ကောင်လေးကိုချစ်တယ်ယောက်ျားကိုချစ်တယ်မိန်းမကိုချစ်တယ်ပြောရမဟုတ်ဘူးအမှုပညာကိုချစ်တာဟလာနိုင်ငံကိုချစ်တာလူတွေကိုချစ်တာကဘာကြီးကိုချစ်တာအကုန်လုံးပေါ့ဗျအဲ့ချစ်တာအဲ့ဒီချစ်စိတ်အဲ့ဒီအချစ်စိတ်ကကျိုးစင်တက်နိုင်တယ်ကားစင်တက်လို့ရတယ်အဲ့လောက်ထိစွမ်းနေအုံနောက်ကမရအောင်အုံနောက်ကမရအောင်အုံနောက်ခမရအောင်အဲ့ဒီ
ဟာဒီအကုန်လုံးကိုဖျက်သန်းမှုအတွက်ခွန်အားမပေးဘူးတရင်ချက်လည်းပဲပေးတာတွက်ချက်ပဲပေးတယ်ထုတ်ပေးတယ်ဒါပေမဲ့အုံနောက်ကထုတ်ပေးတဲ့အဖြေတွေအများကြီးမမှန်ဘူးမမှန်ဘူးမမှန်ဘူးအဲ့တော့ကျွန်တော်ဘဝအတွေ့အကြုံရကျွန်တော်ကဒါတွေကိုပြောနေတာအဲ့ဒါပေမဲ့မြမလူဖွဲ့စည်းမှကကျတော့ပုံသေးရိုက်သွင်းခံခဲ့ရတယ်အဲ့ဒါဘာလဲဆိုတော့အဲ့ဘာလဲဆိုတော့နှလုံးသားရဲ့လူစနောက်ကိုမလိုက်နဲ့နှလုံးသားနဲ့လူစနောက်ကိုလိုက်ရင်ဒီလိုမှားခွာချက်ဟောကောင်းချက်ဟောကောင်းပါဦးချက်ဟောကောင်းချက်ဟောကောင်းမင်းကိုတွေ့ရမှာမင်းဦးလေးတွေ့ရမှာဘဝကြီးပြတ်နေတွေ့လားသူကလူစားဖြစ်တဲ့လူတယောက်ကိုအဲ့လိုစားထွင်လိုက်တာလူလောကမှာနေနီးကိုထွင်ခဲ့တဲ့ကမြမလူဖွဲ့တီမှာရှိတဲ့လူကြီးတွေတော်တော်လူမိဘတွေဦးလေးလည်းပါတာပေါ့မျိုးကြီးလည်းပါတာပေါ့အဲ့ဒီသူတို့တွေကသူတို့သိတဲ့အဲ့လူဘဝရှုမြင်ပုံအလွဲအမှားတွေတကယ် basic တောင်မရှိတဲ့အသိဉာဏ်လေးတွေရှုမြင်ပုံလေးတွေ ਨੇ အခုမှလူဆအလုံးမဲ့ကလေးတွေကိုတွန့်တင်ကြတယ်အဲ့မှာပြဿနာတက်တာအဲ့မှာစံတန်မိုးအလွဲအမှားတွေကကလေးတွေရဲ့အုံတော်တွေမှာ data တွေကသွားပြီးစုမိနေတာမှိုင်းနေမှိုင်းနေအတိုက်ခံရတယ်အဲ့တော့ကလေးတွေရင်ဘက်တွေမှာရင်ဘက်တွေမှာအာမခေါင်းလာတော့နှလုံးရင်ဘက်နဲ့ဟိုကနေအုံတော်နဲ့မချိတ်မိတော့အဲ့လိုတွေဖြစ်ကုန်လားအခုနောက်ပိုင်း generation တွေအဲ့လိုအသက်20ဆယ်စုနှစ်တွေအများကြီးကြာလာတဲ့အချိန်မှာအဲ့ဒါရဲ့ result တွေကအကြီးအကျယ်တွေ့ရတာပဲအဲ့ဒါရဲ့လူတွေကဟိုဘယ်လိုခေါ်မလဲလူစိတ်မရှိတော့ဘူးလို့သိမလားခင်ဗျားတို့ပြောတယ်လူစိတ်မရှိတော့ဘူးလူမဆန်လိုက်တာဟဲ့လူစိတ်မရှိတော့ဘူးဆိုအဲ့ဒါလေနှလုံးသားတွေပြောရရင်တော့နှလုံးသားတွေ disable ဖြစ်သွားတာနှလုံးသားတွေကမတန်စွမ်းနေဖြစ်သွားတာနှလုံးသားတွေကအာမခေါင်းတော့တာသဘောပေါက်လားမသိအဲ့တော့ကျွန်တော်နှလုံးသားနဲ့နေရင်အကုန်လုံးကိုဖျက်ဆီးနိုင်တယ်နှလုံးသားနဲ့လှုပ်တဲ့လူတွေသူတို့လှုပ်သမျှကိစ္စအဝဝဘလောက်ပဲခက်ခဲတွေကြော်ဖြဲကြော်ဖြဲနောင်တဘယ်တော့မှမရှိတာအဲ့ဒီလူတွေမှာနောင်တဆိုတာမရှိဘူးဘာလို့နှလုံးသားနဲ့လှုပ်လို့နှလုံးသားကတောင်းဆိုတာကိုနှလုံးသားကအော်တဲ့ငုံကြီးတန်တွေကိုမခံနိုင်လို့နှလုံးသားနဲ့ထားလို့တာနှလုံးသားကပေးတဲ့ခွန်အားတွေနဲ့အရာအလုံးကိုဖျက်ဆီးတယ်နှလုံးသားကပြတဲ့လမ်းတွေကိုရှောက်တယ်အဲ့တော့သူတို့ကနောင်တဆိုတာလုံးဝမရှိဘူးသူတို့ရဲ့ dictionary မှာနောင်တဆိုတာမရှိအုံနောက်နဲ့လှုပ်တဲ့လူတွေမှာနောင်တဆိုတာရှိတယ်ငါတွတ်တာမှားွားတာအေးငါတွတ်ကိန်းမှားွားတာအေးအစိုးရကနှလုံးသားရဲ့စကားမှာမင်းနာမထောင်တာတာကြီးအဲ့တော့ကွာချင်းနေရကွာလို့ကွာဘာအဲ့ဒါခေါင်းကတွက်နေတာအဲ့တော့ကျွန်တော်လာပြီးတော့အာငွေချင်းတွေပဲဖြစ်ဖြစ်မိတ်ဆွေတွေပဲဖြစ်ဖြစ်အလုပ်ဖို့ကံပဲတွေပဲဖြစ်ဖြစ်အဲ့သူတို့ဘဝရည်နဲ့ပတ်သက်တဲ့ဟာတွေလာပြီးတော့ရင်ဖွင့်လာလို့တိုင်မင်လာလို့ဆိုကျွန်တော်သူတို့ရင်ပတ်ထဲကိုပဲအစ်အမှန်ရင်ပတ်ထဲကနေမျက်ရည်ကျပြီးထွက်လာမယ်ဟာကိုပဲကျွန်တော်နှိုက်ပြီးမေးတာအမင်းအုံနောက်ကရှော့ပြောတာငါမကြားချင်စိတ်လဲဝင်တာမင်းအုံနောက်ကနေရှော့ပြီးတော့မင်းအသိဉာဏ်ပညာနဲ့ရှော့ပြောတာငါစိတ်ကိုဝင်လာတာမင်းနှလုံးသားရဲ့အသိမှန်ဘာလဲပဲငါသိချင်တာအဲ့ဒါဆိုရပြီအဖြေတွေ့ပြီအဲ့ရမလို့ကျွန်တော်စကားပြောရင်ကျွန်တော်ကျန်လာတောင်းတာပေါ့ကျွန်တော်အဲ့နှလုံးသားလေးကိုပဲကလော်ထုတ်တာနှိုက်ထုတ်တာတချို့တွေကအဲ့နှလုံးသားကိုဖုံးဝင်ဖိရင်တယ်လေဘာလို့မြမလူဖွဲ့စည်းပြဿနာတက်နေတာနှလုံးသားကိုကိုယ်နှလုံးသားကိုအသိမှန်တိုင်းကိုယ့်ရဲ့ဖြစ်တည်မှုအသိမှန်တိုင်းပတ်ဝန်းကျင်မမြင်အောင်မိဘတွေမသိအောင်ကိုယ့်ရဲ့အပုံစံအတိုင်း Who I am this is who I amI am fucking star fucking zone mate ကိုကဟာအရှိအရှိတိုင်းကိုလူပဝင်ကြီးမှာထုတ်ပြီးတော့နေလို့မရဖုံးကွယ်ရင်းနဲ့ခဏကကျွန်တော်ပြောတယ်နှလုံးသားတွေမတန်စွမ်းဖြစ်သွားရာနဲ့အဲ့ဒါကိုပဲထပ်ပြီးတော့ cover လုပ်ပြီးတော့ကိုပဝင်ကြီးနဲ့ fitting ကြအောင်အဝင်ခွင်ကြဖြစ်အောင်လုပ်ရင်းနဲ့သူတို့နှလုံးသားတွေကသူတို့ရဲ့အလိုဆန္ဒတော့သူတို့တကယ်နားမလဲတော့ခုနရှင်ပြက်သွားတာနှလုံးသားနဲ့အုံနောက်နဲ့ကြားထဲမှာခုနရှင်ပြက်သွားတဘွားလုံးပြက်ခဲ့တာတဘွားလုံးပြက်ခဲ့တာကိုယ့်အကူပြန်ပြီးတော့လိန်ရင်နဲ့နောက်ဆုံးမှာအုံနောက်ကဒေတာအမားတွေပဲထုတ်ပြီးတော့တယ်မဟုတ်မင်းတကယ်ဘာဖြစ်နေရလဲဆိုရင်မင်းဒီကောင်လေးကိုကျွန်တော်အဲ့လိုလူမျိုးရင်းနဲ့ကျွန်တော်စကားပြောတဲ့ခါမှာသူတို့တော်တော်ပတ်မေးရတယ်ရှင်းသမျှအတတ်ပညာအကုန်အဆုံးသုံးပြီးတော့ဟိုလေပတ်မေးတော့မှနောက်ဆုံးရင်ပဲတဲ့အတားကြီးထွက်လာဟဲ့တယ်ငါအဲ့ဒါဖြစ်နေတာငါအဲ့လိုလေးအဲ့လိုလေးလို့ချင်တာငါအဲ့ဒါလို့ချင်တာအေးအဲ့ဒါသွားသေးတယ်ငါ့ကိုပြောဒါမှမဟုတ်အဲ့လိုလိုအေး stop it အဲ့ဒါဗိမဲ့ကိုအမရက်အဲ့ဒါဗိမဲ့နောက်ဆက်တွဲစီထွက်လာမှအကုန်လုံးအုံနောက်တည်းထွက်လာတဲ့ဟာတွေကြီးပဲ
အတကယ်အဲ့တော့ကျွန်တော်ဘဝအခု40ပြည့်ခံပြီလာပိုင်းမလို့ရတယ်အဲ့ဒီအချိန်ကျွန်တော်ဖြတ်သန်းလာတဲ့အချိန်မှာကျွန်တော်နှလုံးသားနဲ့ပဲဖြတ်သန်းတယ်နှလုံးသားနဲ့ပဲယူချဲတယ်နှလုံးသားနဲ့ပဲနေတယ်နှလုံးသားပြရတဲ့ဟာတွေပဲလုပ်တယ်ကျွန်တော်ကတော့ဘယ်လိုပြောလဲဆိုဖီးမလာဘူးပြောတာဖီးမလာကျွန်တော်ဖီးမလာဘူးဆိုအဲ့ဒါသိတယ်ဥမာကျွန်တော်တို့ဘယ်ကိစ္စတွေပဲကျွန်တော်ဆုံးဖြတ်ရမယ်ကျွန်တော်ဘဝမှာဆုံးဖြတ်ရမယ်ကိစ္စတွေတိုင်းကြုံတိုင်းကျွန်တော်ထိုင်ပြီးတော့ဆက်လက်ထိုင်တောင်းနေတယ်ဒါမှမဟုတ်တခါမဟုတ်ထိုင်ပွားနေတယ်ဒါမှမဟုတ်ရင်တေချာငြိမ်နေတယ်ဆိုတာအဲ့ဒါခေါင်းကစဉ်းစားနေရမှာကိုယ့်ယင်ဘက်ကိုကိုယ်ပွိုင်တာထောက်နေတာကိုယ့်ယင်ဘက်ကိုကိုယ်အချိန်ယူပြီးပွိုင်တာထောက်နေတာလိုအပ်ရင်နှစ်ဘက်သုံးဘက်အဲ့ကိစ္စကိုတေးထားတယ်ထားလိုက်တယ်ယင်ဘက်ကဘယ်လိုခံစားလဲကိုယ့်ရဲ့ယင်ဘက်ကိုကိုယ်အမြဲတမ်းပွိုင်တာထိုင်ထောက်နေတာပြီးွားရင်တေချာဝိုက်ဆိုတုံးပြီးွားပြီဆုံးပေးတဲ့ချားလိုက်ပြီ။ဘာလို့တေချာဖို့လို့လားနှလုံးသားကတေချာဖို့လို့လို့ကျွန်တော်တို့နှလုံးသားကတေချာဖို့လို့လို့ကျွန်တော်အုံနောက်ကတေချာမတေချာကျွန်တော်ကြီးမဆိုင်ဘူး။အုံနောက်ကရှောက်တွေးနေတာမပြီးတော့ဘူးအဲ့တက်လက်နေရော။အုံနောက်ကရှောက်ပြီးတော့အာခြေနေကဘယ်လိုဟိုကဘယ်လိုဒီဟာဘယ်လိုနဲ့မပြီးတော့။အဲ့ဒီရင်ဘက်ကတကယ်သူ့ရဲ့ရင်ဘက်ကနေထွက်လာတဲ့အမ် purely ပေါ့တကယ် pure ဖြစ်တဲ့ pure pure thin နေပေါ့။ pure thin နဲ့မလိမ်မညာတဲ့အစစ်အမှန်အတိုင်းပကတိအတိုင်းထွက်လာတဲ့ဟာဘယ်ကျွန်တော်နားထောင်လာအဲ့တော့ဘယ်ကျွန်တော်ကြည်လာအဲ့လိုနေထိုင်လာအဲ့တော့အဲ့ဒါနဲ့နေထိုင်တဲ့ဘဝမှာကျွန်တော်ကလိုမျိုးကျေးဇူးတရားတွေကိုခံစားမိတယ်ကျွန်တော်ဒီ show ကိုပြန်ပြီး rapper ပြန်လုပ်ပြမယ်အဲ့ဒီ appreciation အားကောင်းမှုဆိုပြီးစလိုက်တာနော်ကျွန်တော်ပြောသလို appreciation မြန်မာပြည်မှာဘာကြောင့်အမကောင်းတာလဲအနုပညာခံစားမှုအမကောင်းဘူးအဘခံစားမှုအမကောင်းညာမခံစားအဲ့တော့ခင်ဗျားတို့ဒီမှာကျွန်တော်က comment တွေလာပေးခဲ့ကြတယ်တရိဇန်ဖြစ်လာတာတို့တမလူမဆန်တော့တာလို့ဆိုတယ်ဒီဟာတွေကအဲ့ဒါနှလုံးသားတွေစိတ်ဝိညာဉ်တွေသေဆုံးလာတာကိုပြတာနှလုံးသားကိုတစ်သလုံးဖုံးဖိခဲ့တာတွေလိန်ညာခဲ့တာတွေရဲ့အကျိုးဆက်တွေအဲ့နှလုံးသားဟာလမ်းပြတယ်နှလုံးသားဟာခံစားစေခြင်းအပြင်ခမည်းကိုအသိဉာဏ်ပညာပေးတယ်မက်ဆေ့ချ်ပေးတယ်ခံစားစေခြင်းအပြင်ခမရရဲ့အုံနောက်ကိုသတင်းပို့တယ်အဲ့ဒါဟာခမရအတွက် message ပဲတော့ဘာလို့မသိဘူးအဲ့တော့ဘဝကိုဘယ်လိုလမ်းပြသလဲဘဝကိုဘယ်လိုလမ်းပြသလဲနှလုံးသားအဲ့လိုလမ်းပြတယ်တစ်ခုခုနဲ့အကြောင်းအရာတစ်ခုခုနဲ့အဖြစ်အပျက်တစ်ခုခုနဲ့မြင်လိုက်ရတဲ့မြင်ကွင်းတစ်ခုနဲ့ဒါမှမဟုတ်ဖုန်းခေါ်တစ်ခုနဲ့ဒါမှမဟုတ်လူတယောက်နဲ့တွေ့ပြီးစကားပြောလိုက်ရတာနဲ့ဖြစ်အဲ့ဒီကနေရခံစားလိုက်ရတဲ့စူးစူးနဲ့နဲ့ခံစားလိုက်ရတဲ့ခံစားချက်ဟာခမည်းကိုတရင်ချက်လိုက်ပို့နေရယ်။ဘာလို့တော့ဘာ ਉਹ နားလေလိုက်တော့ဘာ ਉਹ ရက်လိုက်တော့ဘာ ਉਹ တော့ဆက်သွားတော့အဲ့သူတမ်းပြီးလမ်းပြတယ်။အဲ့တော့ခမည်းကိုအစမပြေစောင့်ကြည့်နေရမှာကိုနှလုံးသားကိုနှလုံးသားကဘာ ਉਹ အစစ်မှန်တိုင်းတောင်းဆိုနေလဲငိုကြွေးနေလဲအော်ဟစ်နေလဲစကားပြနေလဲသူတော်ဆောင်ကြည့်နေပျော်ရွှင်နေလားနှလုံးသားပျော်ရွှင်နေတယ်ဆိုရင်ခမည်းဘဝပျော်ရွှင်နေတယ်ဘာပေါ်လာဘဝပျော်ရွှင်မှုအတွက်ကအပြင်ကအခြေအနေတွေပတ်စံတွေတုံးပြီးတော့သွားရတဲ့ trip တွေအကောင်းဆုံးဟိုတယ်တွေမှာသွားနေပြီးတော့နားယူတာတွေ shopping trip လိုက်တာတွေအဲ့ဒါတကယ်ပြောတာမပြောဘူးနှလုံးသားကတကယ်မပြောရင်မပြောဘူးပဲဘဝဟာကျင်းနေစရာကောင်းသလားနှလုံးသားကိုမေးနှလုံးသားကိုမေးမင်းအချိန်နေလို့ပြောလိုက်ရင်နှလုံးသားကိုပြန်မေးခေါင်းနဲ့ရှောက်တွေးမနေနဲ့အချိန်နေကတော့ခေါင်းမှာလေဟာအဲ့တော့ကျေးဇူးနဲ့နေကျေးဇူးနဲ့နေရင်ဘာဖြစ်မလဲကျွန်တော်ကကျေးဇူးနဲ့ကျေးဇူးကိုကျွန်တော်နေတူပါတနေကုန်ဘလို့ခံစားလဲကျေးဇူးတင်စရာကြုံလာတိုင်းကိုယ်လောက်တာမဟုတ်ဘူးကိုယ်လက်ရမဟုတ်ဘူးကိုယ်ဆွမ်းလို့မဟုတ်ဘူးကိုယ်တော်လို့မဟုတ်ဘူးကိုယ်ကြောင့်မဟုတ်တဲ့ရရှိလာတဲ့ကောင်းခြင်းတရားတွေမှန်သမျှကိုကျွန်တော်ကျေးဇူးတင်တယ်ခံစားတယ်တော့ဘာလို့မသိခံစားတယ်အဲ့ဒီကျေးဇူးနဲ့နေတူပါနေတဲ့ခါမှာဘာထက်ရလဲကျေးဇူးတင်စရာကျေးဇူးတင်ပြီးတင်ခြင်းစရာတွေ
ကျေးဇူးပို့သူပစတင်ကိုတင်ရမှာဖြစ်မဲ့ကိစ္စတွေကျေးဇူးတင်စရာတွေပို့ပြီးတော့ကြုံတွေ့ခံစားရတယ်ဘောပေါ်လာမသိဘူးเนาะကျေးဇူးနဲ့ကျေးဇူးကိုသိပြီသိပြီဆိုရင်အဲ့ကျေးဇူးကိုခံစားပြီးနားလည်ပြီးတော့နေ့တိုင်းကျေးဇူးနဲ့နေတယ်အဲ့ဒီကျေးဇူးတင်တဲ့စိတ်လေးနဲ့နေတဲ့အခါမှာအော်ငါ့မှာဒီကောင်းကြီးနေရှိနေပါလားအော်ငါ့မှာဒီဟာတွေမွေးရပါကျွတ်နေပါလားဟာငါရုပ်ကြီးရမွေးရပါချောနေပါလားဟာသူများရဲ့ကျင်းဓာရီဝယ်သုံးနေတာငါ့မှာသုံးနေရမလို့ငါ good တယ်ကျွတ်တယ်ဟမ်ငါဘလွတ်တယ်ဟဲ့အဲ့ဒါဆိုရင်ကျေးဇူးတင်လိုက်ဟာလားအော်ကြည်စမ်းသူများရေခင်ဗျားတို့ဒီအချိန်မှာမြန်မာပြည်မှာကျေးဇူးတင်စရာအကောင်းဆုံးအချိန်ပဲခင်ဗျားတို့အနေနဲ့ခင်ဗျားတို့အခုကျွန်တော်ရှိုးလူ300ကျော်ဟာအေးစေးလာပြီးတော့ကိုယ့်အိမ်ယာတွေကနေကိုကြည့်နေနေနိုင်တယ်သူများတွေမကြည့်နိုင်တော့တချို့ရေတတ်မရှိတော့ဆေးဘေးကြောင်စခန်းမှာမကြည့်နိုင်ဘူးကြည့်ဖို့လဲစိတ်လဲမဝင်သာဘူးမကြည့်နိုင်တဲ့လူလည်းအများကြီးပဲခင်ဗျားအခုလိုမျိုးဒီကိစ္စနဲ့ပတ်သက်ပြီးတော့ထိုင်ပြီးတွေးဖို့အတွက်အချိန်လည်းမရှိဘူးဟုတ်ပါလားအဲ့မိုးလေးမိုးချုပ်ကဘာကြီးကိုကျွန်တော်ကျေးဇူးတင်နေရတယ်အများကြီးနောက်တစ်ခုကျွန်တော်ထပ်ပြီးတော့အတွေ့အကြုံတစ်ခု share မယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့စိတ်နှလုံးသားဝိညာဉ်နဲ့စိတ်ဝိညာဉ်နဲ့နေတဲ့ဘဝပါ Okay စိတ်ဝိညာဉ်နဲ့နေတဲ့ဘဝမှာစိတ်ဝိညာဉ်ကိုစောင့်ကြည့်နေတယ်လို့ပြောပြပါရင်နော်စိတ်ဝိညာဉ်ကိုကျွန်တော်တို့စောင့်ကြည့်ပြီးတော့စိတ်ဝိညာဉ်ကိုတန်ရှင်းနေအောင်စင်ကြယ်နေအောင်ဖြူစင်နေအောင်တောက်ပနေအောင်လန်းဆန်းနေအောင်ချစ်နေအောင်ပျော်နေအောင်ထားကယူဆိုင်ပြီးတော့ထားနေပြီထားနေပြီဆိုရင်တချို့နေရမထားပါတော့ကျွန်တော်ကောင်းမောင်းထွက်ခံနေဘလိုင်းအဲ့ကျွန်တော်စိတ်ကမပြောရွှင်ဘူးအားမရှိဘူးကောင်းမောင်းမထွက်ချင်ဖြစ်တယ်ဒါပေမဲ့အဲ့ဒါကိုရအောင်အားတင်းပြီးတော့ကျွန်တော်ကောင်းမောင်းတယ်ခဏလေးအတွင်းမှာအကြောင်းအရာကိစ္စတခုကိုလုပ်တဲ့ကိစ္စမျိုးတခုမဟုတ်ဘဲနဲ့အဲ့စိတ်ဝိညာဉ်ပျော်ရွှင်စရာအကြောင်းအရာတခုဟာချက်ချင်းဖြစ်တယ်မိနစ်ပိုင်းအတွင်းမှာဖြစ်တယ်စက္ကန့်ပိုင်းအတွင်းမှာဖြစ်တယ်အဲ့အဲ့စိတ်ဝိညာဉ်ကခဏလေးနဲ့ပြန်ပြောင်းသွားတယ်ခဏလေးနဲ့ပြန်အားတောက်ပါသွားတယ်အားရှိသွားတယ်လန်းဆန်းသွားတယ်တက်ကြွသွားတယ်ဖလန်းဖလန်းထားသွားတယ်အဲ့လိုအများကြီးပြောင်းလဲနေတာအဲ့တော့ကျွန်တော်ကပြောသလိုပေါ့အားပြော့စိတ်တက်ကြစရာတွေစိတ်ရှုပ်စရာတွေပုံဝင်ကြီးမှာအများကြီးကိုနောက်ရှက်မဲ့ဟာဒီကိုစိတ်ဝိညာဉ်ကိုမပျော်ရွှင်အောင်လုပ်မဲ့ဟာဒီအများကြီးမဖြူစင်အောင်လုပ်မဲ့ဟာဒီအများကြီးအာမကောင်းအောင်လုပ်မဲ့ဟာဒီအများကြီးပြောရရင် toxic တွေပေါ့နော်ဟိုဟာဒီအစိတ်တောက်တွေပေါ့အစိတ်တောက်တွေအများကြီးအဲ့တော့အစိတ်တောက်တစ်ခုကြောင့်ကိုစိတ်နှလုံးသားဝိညာဉ်ဟာချက်ချင်းအပြော့သွားရဲ့ဆိုရင်သိမ့်မကြဘူးအဲ့စိတ်နှလုံးသားဝိညာဉ်နဲ့နေတဲ့လူတွေဟာသိမ့်မကြခင်မှာအဲ့ဒီစိတ်ကိုပြန်ပြီးတကြွစေတဲ့အကြောင်းအရာတစ်ခုနဲ့ကြုံကိုကြုံရတယ်ပြီးရင်ခင်ဗျားစိတ်ကချက်ချင်းမြေတောင်တမိတ်လက်ဖြောက်တစ်ချက်လောက်တီးတဲ့အချိန်အတွင်းမှာနေခမည်းစိတ်ကြီးပြန်ပြီးတော့လူသစ်စိတ်တွေဖြစ်ဖြစ်သွားတာအဲ့ရမလို့စိတ်ညစ်တဲ့စိတ်ညစ်တဲ့အကောင်လှုပ်မပေးနိုင်နဲ့ပြန်ပြီး control ပြန်လုပ်ကျွန်တော်အဲ့စကားလေခဏလာပြော If you control your mind ခမည်းရဲ့စိတ်ကိုခမည်းထိန်းချုပ်နိုင်ပြီဆိုရင်ခမည်း situation တွေကိုထိန်းချုပ်နိုင်တယ်ဆိုကျွန်တော်အဲ့ဒါကိုပြောတာခမည်းစိတ်ကိုခမည်းထိန်းချုပ်နိုင်ပြီးတော့ positive အကောင်းဘက်ကိုဦးတည်ပေးနိုင်ရင်ခမည်းရှိကိုရောက်လာမဲ့ situation အခြေအနေတွေခွေလန်းနေအကောင်းနေကြုံရတယ်အကောင်းဘက်ကိုခင်ဗျာဥတည်လိုက်အောင်မယ်အဲ့ဒါဘာကိုတည်လဲခေါင်းကိုတည်တာမဟုတ်နှလုံးသားကိုတည်တာနှလုံးသားကိုကောင်းတဲ့ဘက်ကိုတည်ပေးလိုက်အောင်မယ်တည်ပေးလိုက်ရင်ခင်ဗျာကြုံလာမယ်အနာကမှကြုံလာမယ်အခြေအနေတွေအခွင့်အလမ်းတွေဘဝအခြေအနေရင်ဆိုင်ရမယ့်ဟာတွေကကောင်းသွားအောင်တော့ပါခင်ဗျာဒါကြောင့်ကျွန်တော်ဟိုရှိုးတိုင်းမှာဒီကိစ္စတွေထက်တဲ့ပြောနေရတာခင်ဗျားတို့ကျွန်တော်ပြည့်ရနေတာပြည့်ရနေတာပြရတယ်အဲ့ဒါကြောင့်မလို့နှလုံးသားနဲ့စိတ်ဝိညာဉ်နဲ့နေတဲ့အခါမှာအဲ့ဒီစိတ်နှလုံးသားဝိညာဉ်ကိုမလိမ့်နဲ့သူ့ကိုသွားမလိမ့်နဲ့သူ့ဒုက္ခပင်ခင်ဗျားတို့ခံရတယ်ခင်ဗျားတို့ခံရတယ်သူ့စိတ်နှလုံးသားဝိညာဉ်ခင်ဗျားစိတ်ဝိညာဉ်ဒုက္ခပင်ခင်ဗျားတို့ဘယ်စိတ်ထောင်းကိုကြီးဗျာမြန်မာစကားရှိပြီးသားစိတ်ထောင်းကိုကြီးကိုထောင်းလို့စိတ်မကြည်ဘူးဟလာကိုထောင်းလို့စိတ်မကြည်ဘူး strong ဖြစ်နေလူတွေအများကြီးကိုကတော့မှနိုင်ရုံပြိုင်ပြိုင်နဲ့သိတော့မယ်စိတ်ကတောင်းတမီဆိုတဲ့လူတွေအများကြီးဝီးချင်းနဲ့ဒါပေမဲ့စိတ်ကတော့မှမလီမှ skate စီးနေတဲ့လူတွေနဲ့တော့မှပြိုင်ပြီးတော့ပြေးကျင်နေရဆိုတဲ့အထာမျိုးတွေစိတ်ဝိညာဉ်ကမာကျော်တဲ့လူတွေအများကြီးစိတ်ထောင်းကိုကြည်ပဲရှိတယ်အဲ့ဒီစိတ်ကိုခင်ဗျားတို့ဂယူးဆိုင်ပြီးတော့
ကျွန်တော်ကကျွန်တော်ရှိုးအဆောင်ပါတယ်ပြောပါတယ်အဲ့ဒီဂျေဇူးတင်စရာတွေမြင်ရတိုင်းခံစားလိုက်ရတိုင်းဘဇက်ကနေပါထုတ်ပြီးဂျေဇူးတင်ရှင်တွေကနေအသေးတွေကနေ appreciate လုပ်ပြီးဂျေဇူးတင်တော်သေးတယ်ငါဘဝငါမှာဒါကောင်းနေတယ်ငါအချင်းတွေကဆိုးလိုက်တာငါအချင်းတွေဆိုးတယ်တော်ဆိုးတယ်တော်ဆိုးတယ်တော်ဆိုးငါကိုအဲ့ဒီစိတ်ပြက်စရာကောင်းတဲ့အချင်းတွေကိုပဲလိုက်ပြီးမမျောနဲ့ကိုမှရှိတဲ့ဂျေဇူးတင်စရာတွေဟာနေတတူကမှရှိနေတာအဲ့ဟာတွေကိုခံစားအဲ့ဒါဆိုရင်ဂျေဇူးတင်စရာကောင်းတာတွေကနေတတူကခံစားရလိမ့်မယ်ဂျေဇူးပိုတင်လေဂျေဇူးတင်စရာပိုကောင်းတာတွေကိုပိုကြုံတွေ့ခံစားရလိအဲ့ဒီဘဝကိုရစီရရှိရရလိအဲ့ဒီဂျေဇူးတင်စရာတွေပြည့်နေတဲ့ဘဝတစ်ခုကိုရမယ်ရှင်းမလားရှင်းမလားနားလည်လားမသိဘူးကျွန်တော်ပြောရရလိုက်လားမသိဘူးရမှာဖြစ်မယ်ဟုတ်ကျွန်တော်ကျွန်တော် energy ဆိုတာထက်ကျွန်တော် energy ကပြဿနာမဟုတ်ဘူးကျွန်တော်အယိုးရှင်းဆုံးခင်ဗျားတို့နားလဲအောင်လူများစုနားလဲအောင်ပြောနေတာအဲ့ဂျိုသားတွေကိုပြောရမယ်ကျွန်တော်ဂျိုသားတွေကိုပြောမယ်ဒီစကားဂျိုသားတွေဂျိုသားတွေကို तू က message ပေးတာခေါင်းကိုမပေးဘူးနှလုံးသားကိုပဲပေးတာခံစားစေခြင်းအပြင်နားလဲစေလိမ့်မယ်ခံစားစေခြင်းအပြင် level up လိမ့်မယ်ခံစားခမည်းရဲ့နှလုံးသားကိုခံစားစေခြင်းအပြင်တုံသွောင်းအောင်လှုပ်ထေခြင်းအပြင်ပဲခမည်းကိုဆွဲခေါ်ပါလိမ့်မယ်လမ်းပြပါလိမ့်မယ်တွန်းတင်ပါလိမ့်မယ်ပို့ပါလိမ့်မယ်အဲဂျိုသားရဲ့နားလေတယ် तू ကနှလုံးသားကိုပဲဆက်သွယ်တယ်ခမည်းနှလုံးသားအကောင်းလေး तू နဲ့ wifi connection ကောင်းကောင်းမိလိမ့်မယ်ခမည်းနှလုံးသားစောင့်ရင်းဖြူစင်မြင့်မြတ်စင်ကြယ်အကောင်း fresh plan plan ဟလာမလေးရှားလူတွေနားလေတဲ့စကားနဲ့ပြောရင်ဂျလန်းဂျလန်းကြလန်းကြလန်းဆိုရင် yeah baby connection is strong strong connection strong ဖြစ်တဲ့ connection ကိုရတာပြီ तू နဲ့ strong ဖြစ်တဲ့ connection ကိုရတာ easy तू နေ့တိုင်းကျေသူထိုင်နေနေရမိုးလင်းတာနဲ့ तू ကျေသူတင်နေရမိုးလင်းတာနဲ့ကျေသူတင်နေမိုးချုပ်တဲ့အထိညက်စီနှလုံးပိတ်တဲ့အထိအဲ့ဒီကျေသူတင်စရာတွေကိုတနေ့သာကိုပြန်ပြီးရည်တွက်နေရလေရည်နေရလေဟာကျေသူတင်စရာတွေများလိုက်တာပါလားများပါလားသင်ကိုလက်တွေ့ခံစားရတယ်လို့နားလည်တဲ့အတွက်ကျွန်တော်ပြောရချို့နဲ့တယ်ကျေးဇူးတင်တယ်ခင်ဗျားတို့မေ့နေတာခင်ဗျားတို့မေ့နေတာအဲဒီထဲမှာအခုရောက်နေတဲ့လူ300လောက်နေပါပေါ့ကျွန်တော်ပြောနေတာခင်ဗျားတို့မေ့နေတာတော့ခင်ဗျားတို့ဒီ show ကိုစိတ်ဝင်စားလို့ကြည့်နေတဲ့သူတွေကခင်ဗျားတို့မှာလူတိုင်းတော့မဟုတ်ဘူးကောခင်ဗျားတို့မှာ level တစ်ခုရှိတယ်ခင်ဗျားတို့သိတယ်အဲ့တော့ခင်ဗျားတို့တချို့လူတွေမေ့နေတယ်အခုမေ့နေတဲ့လူတွေရှိတယ်ကျေးဇူးတင်ဖို့မေ့နေတယ်ကိုနောက်ဆုံးโอเคကျွန်တော်မေးခွန်းတစ်ခုမေးခြင်းတယ်ဒီမေးခွန်းကိုဒီထဲမှာဖြည့်ခြင်းလေးတွေဖြည့်သွားကျွန်တော်အဲ့မေးခွန်းကမနေ့ကခေါင်းထဲကိုကျလာတော့မေးခွန်းကရောက်လာအမ်โอเคခံစားလိုက်ရတော့ခေါင်းထဲကိုမေးခွန်းကျလာအဲ့ပါလဲဆိုပြည်တော်မစုရုပ်သေးသမရမြန်မာနိုင်ငံဒီမှာမီတင်နေတဲ့ထိုင်ကြပေါ်တပ်ပူရေးတာသူတော်ခေါင်းအပေါင်းဟာအဲ့မူအဲ့ကျွန်တော်ကြံခဲ့တယ်စကလုံးအာထေရဝါဒဗုဒ္ဓဘာသာမြန်မာလူမျိုးစစ်စစ်ရှင်းမပါကြံသေးလဲအဲ့ထားပါမယ်ထေရဝါဒဗုဒ္ဓဘာသာမြန်မာလူမျိုးစစ်စစ်တွေဟာအများစုဟာအကုန်လုံးလို့မပြောအများစုဟာဂေါတမဗုဒ္ဓမြတ်စွာဘုရားရဲ့ဂျေဇူးတရားကိုတကယ်ခံစားကြလားတကယ်ခံစားနားလဲလားအမေကလည်းဖြည့်သွားပြပါလားကျေးဇူးပြုအမေကလည်းကျေးဇူးပြုဖြည့်သွားပါလားဂေါရမဗုဒ္ဓမြတ်စွာဘုရားရဲ့ကျေးဇူးတရားကိုဗုဒ္ဓဘာသာဝင်တရားအနေနဲ့တကယ်နဲ့တူဝခံစားနားလေနေလားခံစားရလားလောဘနဲ့ထိုင်ပြီးတော့များလူကျွတ်တော်ပြောတာမဟုတ်ဘူးနော်လောဘနဲ့လုပ်ငန်းတွေအဆင်ပြေခြင်းလားဟလာလင်ကုန်းသားကောင်းရခြင်းလားဟလာအိမ်တော်ရေးအဆင်ပြေခြင်းလားကာမတက်အောင်ဟလာဘာညာအကုန်လုံးပေါ့အဲ့ကိစ္စအဝဝအတွက်လောဘနဲ့ရုပ်ဖတ်တဲ့ဆယ်ရွှေတွေချရေတွေလောင်းအားလောက်ချင်လို့ပေါ်မြန်ညာနေတာပေါ့အဲ့လူတွေရင်ထဲမှာခေါင်းထဲမှာဗုဒ္ဓမြတ်စွာဘုရားရဲ့ကျေးဇူးတရားကိုတကယ်ခံစားကြတာလား
မခံစားရင်ဘုရားဘာသာတော့မပြောနဲ့မခံစားဘူးဆိုတော့ကိုယ်ကပြင်စင်းသားငါနေတူကဘုရားရဲ့ကျေးဇူးကိုမြင်အောင်မိလားငါနေတူကဘုရားရဲ့ကျေးဇူးတွေခံစားနေရလားမခံစားရင်ခင်ဗျားတို့ကအဲ့ဒါမီယိုဖလာဗုဒ္ဓဘာသာခေါ်တယ်မီယိုဖလာဗုဒ္ဓဘာသာတကယ်ဒီမဲ့ထဲမှာမဟုတ်ခေါင်းထဲမှာငငယ်တဲ့ကမွေးလာတဲ့ကအငဲဆိုတဲ့ကမိဘရိုက်ထည့်ပေးလိုက်လို့ဗုဒ္ဓဘာသာဖြစ်တာတကယ်ရှင်နေတိုင်းရှင်ထဲမှာခံစားနေရလားအဲ့ဒါအရေးကြီးတာအဲ့ဒီဂျေဇူးတရားကိုနားလဲပြီးတော့ခံစားနေမှာခင်ဗျားကသူလှုပ်သွားတာကိုလည်းနားလဲတယ်ဂျေဇူးတရားကိုခံစားရတယ်သူပြောသွားတာတွေကိုလည်းနားလဲတယ်ဂျေဇူးတရားကိုခံစားရတယ်အဲ့လိုဖြစ်မှာအဲ့တော့ခံစား appreciation ဟာအဖက်ဖက်မှာကြာမတင်ခဲ့ရတဲ့ appreciate အလုံးမခံရတဲ့မြမရိုးရလှုပ်ဖွဲ့စည်းမှာဒါဝန်းနေစရာကိစ္စတွေပဲဘုရားဘာသာကိုစော်ကားဗုဒ္ဓကိုစော်ကားနေတယ်မဟုတ်ဘူးဗုဒ္ဓဘက်ကနေနားလို့ပြောနေတာဗုဒ္ဓအစားနားလို့ပြောနေတာခင်ဗျားလေကျွန်တော်လိုកောင်မျိုးဗျာဘာမှမဟုတ်တယ်ပြည်သူညောင်းတောင်းဟာလား star stone တော့မှာ support follower တွေမလိုချင်တာကျွန်တော် support follower တွေတော့မလိုချင်ဘူးလေ support ပြည်သူတွေကျွန်တော်မလိုချင်ဘူး support တွေအားပေးတာကျွန်တော်မကြိုက်ဘူးဒါကျွန်တော်ပဲရှိသေးတယ် star stone ဆိုတဲ့ပြည်သူညောင်းတောင်း level လေးပဲရှိတယ်ကဗုဒ္ဓကိုကြိုက်ပါမလားဗုဒ္ဓကြိုက်ပါမလားသူသာတကယ်အသက်ရှင်နေသေးရင်ဘုရားကြိုက်မယ်ထင်လားဟမ်သူများဘာသာတွေကိုပုတ်ခတ်ပြောဆိုတာတွေနှိမ်ချတာတွေခွဲခြားဆက်ဆံတာတွေဘုရားကြိုက်မယ်ထင်သလားပလီတွေမီးရှို့ပြတာတွေအမုံကြိတ်ပြတာတွေဘုရားကြိုက်မယ်ထင်သလားပြန်မေးကိုယ့်အောက်ပြန်မေးဒါ very simple question very simple fucking questionအခုဒီညခင်ဗျားတို့ကြည့်လိုက်ရတယ်ဆိုတာကိစ္စရှိတယ်။ကိစ္စတိုင်းမှာကိစ္စရှိတယ်။ခင်ဗျားတို့ဒီညနားမေ့နေတာကိုပြန်ပြီးတော့နားလည်သွားမယ့်လူတွေရှိတယ်ကျွန်တော် I know it မညာနဲ့ခင်ဗျားတို့မေ့နေတာကိုပြန်နားလည်သွားတဲ့လူတွေရှိတယ်။အာဆက်ဆက်မှုတွေကိုဟောငါထင်တော့ထင်နေတာငါခဏခဏယေရှုတင်နေပြီတယ်။ဒါပေမဲ့ဘာလဲမသိဘူးဘယ်သူယေရှုတင်ရမလဲမသိဘူး။ဟာဟာဟဲ့ဘုကောင်ပါလို့ပြေးမယ်အဲ့တော့ဒီမှာတော့ညနေ Okay ကျွန်တော်ရက်မယ်ခင်ဗျားတို့တိုက်ဆိုင်လို့ကြည့်မိတဲ့လူတွေဒီညမက်ဆေ့ချ်ရဝင်ကျွန်တော်ကျင်းနေပြီနော်ကျင်းနေပြီခင်ဗျားတို့ကျွန်တော်ပေးနေတာတွေရသွားရင်ကျွန်တော်ကျင်းနေပြီ I love you guys This is fucking star man ဟုတ်ပြီလားချစ်တယ်ခင်ဗျားတို့လာကြည့်တဲ့လူတွေအားလုံးချစ်တယ်ကျေးဇူးတင်ခင်ဗျားတို့ကြည့်နေလို့ကျွန်တော်လည်းပြောလို့ရတာပေါ့ခင်ဗျားတို့ကြည့်နေရင်ကျွန်တော်ပဲပြောလို့ရမယ်တယောက်တည်းထိုင်ပြောနေလို့မှမရတာဗျဟဲ့လားကျေးဇူးတင်နေကျေးဇူးတင်ကြိုက်လို့ပဲကြည့်ကြည့်မကြိုက်ပဲကြည့်ကြည့်ဆက်စုလို့ပဲကြည့်ကြည့်တောင်းဝင်ရပဲကြည့်ကြည့်တင်လားဆော့ဘောတကောင်ကိုလာကြည့်လို့ပဲကြည့်ကြည့် anyway ကျေးဇူးတင်နေအနည်းဆုံးတော့ခင်ဗျားတို့ကျွန်တော်ပေးတာတွေကိုသူ့ level နဲ့သူရသွားကြမှာပဲရသွားကြမှာပဲအဲ့တော့ရသွားတဲ့လူတွေကျွန်တော်ဝမ်းသာတယ်ခင်ဗျားတို့ချစ်တယ်one day မှာဆုံးရမယ် one day မှာဆုံးရမယ်အဲ့ကျွန်တော်ကျေးဇူးနဲ့ပဲနေတယ်နေ့တတူကအချိန်တိုင်းစက္ကန့်တိုင်းမှာကျွန်တော်ကျေးဇူးတွေတင်ပြီးတော့နေမိတယ်ဘာဖြစ်လို့လဲဆိုတော့ကျေးဇူးတင်တဲ့အစရာတွေကပိုပိုများလာလို့ဟုတ်ပြီချစ်တယ် bye bye this is fucking star fucking stone mate bye